Parlons d'un instant dernier. Un instant dernier, il y a un chien pédé, il y a un chien en. Le mot d'adaptation, c'est le subido, chien, cours, bourse. Pour mieux me chier, però j'ai avancé. Le mot Jada Begawajo Arehajo Namadam Bodada Namo Jada Begawajo Arahato Namah Dhammo Jada Namo လုံးဖြစ်ပြီးရောက်ဆိုပြီးတော့16မျိုးရှိတဲ့ချက်ကပေါ့เนาะလုံးလို့ဖြစ်တာရဲ့ဖြစ်လို့ပေးတာရဲ့ပေါ့เนาะအခုပေးတဲ့ကံကိုရောက်ပြီပေးတဲ့ကံမှာကဒိဋ္ဌဓမ္မဒီဘဝမှာအကျိုးပေးတဲ့ကံမျိုးပေါ့เนาะဒိဋ္ဌဓမ္မဒီဘဝအကျိုးပေးမယ်ဒီဘောအကျိုးပေးမဲ့ကံဆိုပေးမဲ့လို့အကြောင်းတရားတွေတော်တော်ဆုံးမှာသူကပေးတာမျိုးသာမန်ပရမဇောဖြစ်အောင်လို့သူကအကျိုးပေးနိုင်ဒီဘူအဲဒီဒေတာမှာဝိဒီအကျိုးကဇောတမ်းမှာဆိုရင်ပရမဇောပေါ့နော်ပရမဇောဓမ္မဆိုတဲ့ဇောဓမ္မဇောဒီအာနေတာမျိုးသူကိုထောက်ပံ့ပေးတဲ့အကြောင်းတရားတွေရှိရတယ်ဒီဘောရောစေတနာထက်တန်ခြင်းစာမပေါ့နော်ဒါပေမဲ့ဆိုလို့ကွက်ထုတ်လိုက်မယ်ပူဇော်ခံပူဇော်သူလှူခံလှူသူစောကားခံစောကားသူပေါ့နော်အဲ့ဆိုတော့ဦးဇင်းတို့အောင်းနေဘက်ကကြည့်မယ်စနေဒီဟန်တာနာခံဖြစ်ရမယ်တော်တော်လေးကိုမြင်နေပြီပုဂ္ဂိုလ်ထဲမှာလည်းတတော်ကိုမြင်တယ်။ယန္တာဆိုရင်လောကကိလေသာခင်းစင်နေတယ်။နာဂံဆိုရင်တော့ဒေါသလောကရှိတော့။တနည်းပြောမယ်ဆိုမေတ္တာခံမာတဲ့ပုဂ္ဂိုလ်တွေပေါ့နော်။ဒါတော့ကုသိုလ်ရုပ်တဲ့ခါမှာပေါ့။လောဘကင်းဖို့လည်းလိုအပ်တယ်လို့ဒေါသလည်းကင်းဖို့လိုအပ်တယ်။လောဘဒေါသကင်းမောဟတော့ပြောစရာလိုပါဘူး။ကိုယ်လည်းကင်းဖို့လိုတယ်လို့အလူခံပုဂ္ဂိုလ်လည်းကင်းနေဖို့လိုတယ်။ဒါဆိုဒီလိုလူတဲ့အခါမှာပုရုဇဉ်တွေများတာဖြစ်တဲ့အတွက်သူတို့လောဘဒေါသမောဟမကင်းဘူးဆိုတော့မှန်ပါတယ်အ ਨੇ ဆုံးပေါ့နော်လူတဲ့ပုဂ္ဂိုလ်ကလူနေတဲ့အချိန်မှာလူခံပုဂ္ဂိုလ်ကတော့လောဘဒေါသမောဟကင်းအောင်အကျိုးစားဖို့လိုအပ်တာပေါ့နော်ဉာဏ်တော့မဟုတ်သေးဘူးနာဂံတော့မဟုတ်သေးဘူးပေါ့နော်မိတ္တလေးဘဝနေတာမျိုးတွေကောတော်လေးဘဝနေတာမျိုးတွေလောက်နေတော့လောဘဒေါသမောဟကင်းနေတာပေါ့နော်ဒီမှာကြတော့ယဟန္တာအတာဖြစ်ခြင်းဆိုတော့သူကလုံးဝခင်နေတာ။ဟန်လောက်တာမဟုတ်ဘူး၊ဂီယူဆိုင်နေတာမဟုတ်ဘူး။ကျင်းကျင်းကျုပ်ကိုအားထုတ်ခဲ့တာဖြစ်တဲ့အတွက်သူမှာလုံးဝကိလေသာကင်းစင်တာရဲ့ကိလေသာတော်တော်လေးပါနေတဲ့ရဲ့ကကုသိုလ်လုပ်တဲ့ပုဂ္ဂိုလ်အကျိုးရစေတဲ့ထက်မှာတော့ထက်တန်းကြတာပေါ့နော်။ဓာတ်တင်နဲ့ဘုံလောက်ပြီလဲဆိုမဟုတ်ဘူးတဲ့။ဒါနဲ့ဘုံလောက်ပါဘူးတဲ့။နံပါတ်1ပေါ့နော်။ဒီတော့ဓမ္မအမဟာကြီး
Niroga dhamma ba sura ga pama pokore meya. Logi logo piso ma. Logo drama swi anezo anagan piya. Logi ma swi dhamma ba shiba, dhamma dhamma ba kuba piso anagan po no. Dhamma ba shiba di ma dhamma do dhamma ba do kama. Niroga dhamma ba sura. Tua, kuba, udo, ma ba ye, piyen, Aruba, Udo, Levaye. Ono, Uba, Ono, Tala, Nandaruba, Done. Le Latin Zapoko, Ono, Tazen Zayaha. Samyanado, Ya, Opinion Yazi, and Bote, no, Sanebinian, too. A good Zayaha, Bote, Tazen Pio, Loki, Maso, Yatua, Zan, Kumurum, Yatari. ပြားဆိုတော့ရှင်မျိုးပေါ့အဘာဖြစ်လို့ပြားကြတော့ရှင်ဖြစ်သွားတာလဲဆိုတော့ဘုဘဘုဒ္ဓငါးပါးဆိုတာပြားမှာမရှိဘူးလေးပါးမရှိဘူးအဲလေးနဲ့ငါအမှပြားတဲ့လေးဆိုအဲများတာဒီကမဟုတ်ဘူးအေးသိပြတာဒီကမဟုတ်ပါဘူးနေရောတာဓမ္မပမထာလို့ဆိုနေရောတာကဘာလို့တာဆိုတော့သူကစိတ်တွေပြီးတော့စိတ်စိတ်တည်းပေါ့နော်ဥစ္စာကိုပြောနေတဲ့အချိန်မှာဖြစ်နေတဲ့အနံ့တရားတွေ ပြောရှိတယ်အဲ့ဒီနန္တရားရဲ့ဖြစ်စဉ်ကတော့ဗျာစိတ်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 ပြည့်နေတာပေါ့အဲ့ဆိုတော့စိတ်စိတ်ဖြစ်ရင်တည်တဲ့တိုင်းပဲဗျာအနာဂတ်ဆိုတော့အကုသိုလ်ရှိတည်တယ်ကုသိုလ်ရှိတည်တယ်ဗျာအနာဂတ်ဆိုတော့ထားလိုက်ပေါ့အနာဂတ်ဆိုကုသိုလ်အကုသိုလ်ရှိတည်တာဖြစ်တဲ့တွေ့ပတ်ရှင်းမလုံးဝအပြည့်စုံတည်ပြောမှာပေါ့ အဲ့ဆိုတော့မြင်းကြမ်းနဲ့စားတဲ့နဲ့ပတ်သက်ပြီးတော့အဆင်မပြေတာရှိကောင်းရှိမယ်ပင်မနာပေါ့လေအဲ့ကျွန်တော်ကချုပ်ထားလိုက်တာတဲ့အဲ့ဆိုရင်ဦးဇင်းတို့ကကုတ္တဇယုတ်ကံစားယုတ်တော့ရှင်းရတာပေါ့နော်ဒေလို့တော့မြင်ရတာဒါဒါဒါဒေတော့ဦးဇင်းတို့လူသေးလို့ပေါ့မှာပေါ့နော်အဲ့ဆိုရင်ဦးဇင်းတို့ကပြည့်လဲဆိုတော့စေတဇယုတ်ကြီးချုပ်သွားတယ်စိတ်ချုပ်တယ်စေတဇယုတ်ချုပ်တယ်ပြီးတော
要 B 的是哪个？干么子要求高难度？那干么子要么求高？么求高都嘛对。第六秒，六块呢？这个偏比较低，你听那个，你到那个嘛关注好嘞。然后到农村的朋友，我想不讲了，好喏。看他那文章录一下吧嘞。现在的报章，所以报过了。送门转笔，所以送就行了，送到过来看嘛。哎，对钱嘛，你都晓得嘛，不要平常联系的嘞，面面是难保喏。都不提嘛，提家了都啊，别打算我们家了不？好，别打算你都晓得嘛，办个咯。孤独啊，孤独，谁的阿公臭不罢了？不老担心的是咯。他的么家务嘞，那不知道，大家咯，都心别难保喏。谁的呢？看难。सिद्धनाथ दया में टके वो आ ना लो लो डांबियों में हो ऐसे आने खड़ी का अच्छी मार हो जाए ऐ तो लुलाई बाओ ताने मिया हो ऊपर खाने मिया हो सही बां ये शिं तुम्हें मखान सुले ने बदले से शिमा हो चुआ बीन ताले दली था अभी तो अपने में जो आने रखो बीन हो ना बां बी အမအားစီဝဖြစ်ရသောပစ္စည်းဖြစ်ခြင်းဘဝမှာတရားနဲ့တရားစောင့်နေရတရားဟုတ်ပဲပေါ့နော်ပြည့်စုံလို့ပြောရှင်းတဲ့တူပါဘူးတချို့ကတတ်ပြီးမှတချို့ကခိုးပြီးမှတချို့ကလိမ်ပြီးမှတချို့ကြတော့လည်းပဲကာမေတုပဲပြောကြပါစို့တချို့ကြတော့လေမူရေစီဝါ။ဓာမျိုးနဲ့ပတ်သက်ပြီးရောင်းတာမျိုးရှိတယ်။ဒါကြောင့်မို့ဘဝရတဲ့ပုံစံတွေပေါ့နော်။မိစ္ဆာအားစီဝါမဖြစ်အောင်လုပ်မယ်မလုပ်မယ်လို့ရှိတယ်။တထဝံလေးစာလက်လက်တွေမရောင်းပါဘူးတဲ့။တတဝံလေးစာတက်ရှိတော်ဝါတွေကိုမရောင်းပါဘူး။ပြီးတော့ဝိသဝံလေးစာအစိတ်တို့မရောင်းပါဘူး။ပြီးရင်မန္တဝံလေးစာအသားတွေကိုကိုယ်တိုင်တတ်ပြီးမရောင်းပါဘူး။ပြီးတော့မင်းသားဝါလေးစားတဲ့လူတွေကိုမူရေးစေတတ်တဲ့အရာအယောင်ရာကိုအရေးအမိယာအကုန်ပါတယ်နော်ဘု
ကောင်းပါပြန်တိတ်ပေါ်လာပဲအဲဒီတော့တီလာယူပြီးတော့လုံအောင်ကြိုးစားနေတဲ့ပုံကိုတွေ့ဟာဒါလေးကအဆင်ပြေတာတော့အမှန်ပဲငါပြောနော်လောကမှာငါပြောအဲ့ငါပြောလွယ်ရင်အမှန်ကန်တဲ့ပုံစံနဲ့ရတဲ့ basic ပေါ့နော်တချို့ကျတော့ loose right နဲ့ရှင်းတာတတ်တာဖြတ်တာအားတချို့ကျတော့ကိုတာပွက်တာကျွန်တော်တရားလုံးမတူပေါ့နော်ဒါပေမဲ့ပုံကိုပဲပြန်ကြည့်ပါသူများမကြည့်ပါသူများကြည့်နေလို့ကိုမပြေဆုံးပါလားဟုတ်ကဲ့ဒီတိုင်းပဲသူများကြည့်ပြီးတော့လေကိုကိုကိုလည်းအထင်ကြီးဖို့ဟုတ်ပြီအဲ့ဆိုတော့ရလာတဲ့ PC ကတမ္မာအားဇီဝနဲ့ရတဲ့ PC ဖြစ်ရမယ်ဆိုတော့ two strike server တဲ့ကတစ်ပါးနဲ့မှဒီလိုတော့မရဘူးပေါ့နော်အဲ့ဒါဆိုရင်ကံကကောင်းသွားပြီမနေ့ကဆိုပြောခဲ့တဲ့ပုံကကံကောင်းတယ်ပဲကောင်းပေါ့နော်ပုံနာပုံမှန်တော့ပုံနာဆင်းရဲတာဒါပေမဲ့အလူခံပုဂ္ဂိုလ်ဖြစ်တဲ့ရှင်သာရိပုတ္တရာနဲ့တွေ့တယ်။သူတယောက်တည်းလားဆိုမဟုတ်ဘူး။သူရဲ့အမျိုးသမီး။နှစ်ယောက်စလုံးကကံကိုပေါင်းလိုက်တဲ့အခါမှာဘဝလုံးဝပြည့်စုံသွားတယ်။တယောက်တည်းလို့လည်းလုံလောက်တာပါပဲ။တကယ်တော့ဒါတိရဒမဝိညာဉ်ကံပေါ်တော့ဒီဘဝမှာပြီးတယ်။သူရင်အာနိစ္စတကွာလေ။တိရဒမဝိညာဉ်ကံကသမုတ်ကမေဇောဟာလေ။ဘဝသံပတ္တိမပြီးနိုင်ဘူး။ဘဝသံပတ္တိဘဝကိုမရစေနိုင်ဒီဘဝမှာပစ္စည်းကိုပဲရမှာเนาะအဲ့ဆိုဘာရလဲဘောကတန်ပတ္တိကိုချမ်းသာကအာမခံတာเนาะလူဖြစ်ဖို့အတွက်အနတ်ဖြစ်ဖို့အတွက်ပြန်မှဖြစ်တယ်လုံးဝအာမမခံဘူးဘာဖြစ်လို့ဒီဘဝမှာပြရမှာမဟုတ်လို့သမို့သေပြီးမှမပေးတာဒါလို့အတိထားနောက်ဆက်စဉ်းစားကြည့်ဦးဇင်းတို့ကိုယ့်ကိုပြန်စဉ်းကျင်ကြည့်ပေါ့เนาะလူဆိုတဲ့ပုဂ္ဂိုလ်ကကောင်းတာလုပ်ပြီးအခုဘဝတည်ရခြင်းကောင်းတာလုပ်ပြီးအခုဘဝတည်ရခြင်းလည်းဆိုမကောင်းတာလုပ်ပြီးအခုဘဝတည်ခံရစေပြောပါလားလို့ကောင်းတာကြောင့်လိုခြင်းနဲ့မကောင်းတာကြောင့်မလိုခြင်းတို့မရဘူးဒါပေမဲ့ကောင်းတာဖြစ်မကောင်းတာဖြစ်ပေးခြင်းမှာပေးမှာကိုနည်းနည်းရှင်းကြည့်လိုက်ဘဝရဲ့ပြည့်စုံမှုဘောသံပတ္တိဘဝပြည့်စုံလေဆိုတာလေနောက်ဘဝကြရင်ဒီဘဝသေပြီးနောက်ဘဝကြရင်လူနဲ့ပြန်မှာဖြစ်တာပြောတာနော်ဘောကတံပတ္တိဆိုပစ္စည်းပြည့်စုံတာကိုပြောတာဒေတာဓမ္မဝိရိယကံသမုတ်ပြိမေဇောသမုတ်ဒီအချက်၄ကျင်နဲ့ပြည့်စုံတာဒီဘဝမှာချမ်းသာရောဂါလွယ်ပြီးဘာမှအာမခံရဲ့အပိဋ္ဌာဒါဆိုရင်နည်းနည်းရှင်းကြည့်ပေါ့နော်ဖွေးပြပြီးသိတဲ့ထောင်ချမ်းသာခြင်းလားဖြစ်မှာဖွေးနော်သိတဲ့ထောင်တော့သိစင်ပြီးတော့ပေါ့နော်ပထမဆုံးတည်းတော့ဆိုတိတ်တိတ်မလို့နေပါအဲ့ဒါမှတိမ်ပေါင်းတိတ်ချမ်းသာခြင်းပါအဲ့လိုမဝင်လူဖြစ်ပြီးဆင်းရဲခြင်းလားရွေးကြည့်ပါရွေးမထင်ဘူးရွေးကြည့်ပါကိုကိုကိုအာမနာပါလေလူဖြစ်ပြီးဆင်းရဲရင်အပေါ်တက်ပေါ်လွယ်တယ်ပြိဿံဖြစ်ပြီးချမ်းသာရင်အောက်ကိုဆင်းဝယ်ရှိတာချမ်းသာမှုတွေဆင်းရဲမှုတို့ကစက်ကိုပိုက်စားတဲ့အချိန်မှာစာရံသူ့ရဲ့လုံတော့ပြီသူကတိရစ္ဆာန်ကိုဘာဖြစ်လို့သူကပြည့်စုံတာလဲဘောဂသံပတ္တိနဲ့ဘောဂသံပတ္တိမတူတာတွေကိုသိစေချင်လို့ဘောဂသံပတ္တိပြည့်စုံတယ်ဆိုတာလူဖြစ်တာကိုပြောတာလူဖြစ်တဲ့ဆင်းရဲဆင်းရဲမဲ့ကိစ္စမရှိဘူးပြန်လောင်းလဲဆင်းရဲခဲ့ပူတာပဲမတိန်ကဆိုတာကြောက်ဘူးပေါ့လေဆင်းရဲတာပဲဒွန်စန်တာလို့သူကသုံးတယ်ကြောင်စားပေါ့လေဆင်းရဲပူတာပဲအမအဖမ်းမကြစေနဲ့30ပုံမှာလေအစင်ရဲ့ဆုံးကရဲပဲဒီတဲ့ပူစင်းတာမရှိဘူးဒါဆိုရင်လူနဲ့ပြမနဲ့ရှင်နိုင်မယ်ဆိုရင်အစင်ရဲ့ဆုံးကပဲ4ပုံပဲခွေကြည့်ပြီးတော့အားမကြနဲ့ခွေဘွားတဲ့နည်းနည်းဝင်ကြည့်မှသိမှာလူကြီးကကျဉ်းကျဉ်းဖက်ဖက်ကာမအာယုံတဲ့နောက်လိုင်းနေလေအသိဉာဏ်မရှိတော့ခွေလိုနေခြင်းတဲ့ပုံကိုလည်းရှိတယ်ဟိုဂျပန်မှာလေဒေါ်လာ1000ပုံကမ်းပြီးတော့ခွေးဝဆုံးဝပြီးတော့ခွေးလိုနေတာလေအသိဉာဏ်မဲ့ပြီးဆိုရင်လူကဗုဒ္ဓံလောက်တတ်တာကိုတောင်မစလို့အသိဉာဏ်ဘက်ကိုလိုက်နေတဲ့ပုဂ္ဂိုလ်ကံကောင်းကြိုးစားနေတဲ့ပုဂ္ဂိုလ်ဆိုတာစဉ်းစားကြည့်ကံကောင်းကြိုးစားလို့ခွေးပြောင်းလောက်တာမှမဟုတ်တာဒါကြောင့်မို့ဒီဘဝမှာကြိုးပေးတာဘလို့ချင်းပါနဲ့ပေးလိုက်လို့ဆိုရင်အချိန်အသေးမရှိတော့ရှင်ကြရင်အဲ့လိုပေးလိုက်တော့လေဒီတော့လူချင်းတာလူလို့ရတာပေါ့
ပြောမှာဘယ်နဲ့သွားရှာမှာလဲဘုဒ္ဓသွားမရမလဲအခုခေတ်ကတော်တော်ရှာသွားပြီလေမရှိဘူးဆိုမစိုးလို့ပါဘူးရှိတာပေါ့သီလပမာဏိပညာဟောတဲ့တိက္ခာ၃ညာရှိနေသေးတယ်ဗျယန္တာဆိုတာရှိနေပုံပါပါပဲဒါပေမဲ့လောကီတုတ်တက်လာပြီးတော့တုတ်တက်လာရင်ပျက်စီးတာပဲတုတ်တက်ပြီးပျက်စီးလာတဲ့အခါမှာကျင့်သုံးတော်ကနည်းသွားတာထောင်းစင်ဟန်ရှာပါလာတာပေါ့နော်အဲဆိုတော့ဒီဘဝမှာပြီးဆုံးတဲ့အကျိုးတစ်ခုရဖို့ဟာမလွယ်ပါဘူးဒါအကောင့်တစ်ဖက်ကကြည့်တာပေါ့နော်အခုပုံနဲ့လူလိုက်တာဘာမှမဟုတ်ဘူးကိုကတွေးတာပေါ့နော်အလူကံပုံကိုလည်းကြည့်အောင်အလူကံပုံကိုရေးတွေးလည်းကြည့်အောင်ကိုရဲ့စေတနာလည်းကြည့်ကိုရထားတဲ့ပစ္စည်းလည်းကြည့်အကြောင်းတရား၄ချက်ပြီးဆုံးနေတာဆိုတော့ပရမဇောဟာဒိဋ္ဌဓမ္မဒီဘဝမှာတည်းမဲ့သူ့ကိုကြည့်ကြည့်တဲ့ချမ်းသာအကျိုးပေးသွားတယ်ဒါကောင်းတဲ့ဘက်ကပေါ့နော်ဒါဆိုမကောင်းတဲ့ဘက်ကရောမပေးဘူးလားပေးတာပေါ့လူတွေကကောင်းတာမပေးရင်အိစမရှိပေးမယ်လို့မကောင်းတာမပေးရင်တော့ confuse ဖြစ်လာတယ်ဝိသေသဝန်ပေါ့နော်ဒီလောက်ယုံမှန်နေတာကဘာဖြစ်လို့အခုဒီမကောင်းတဲ့ဂျုံမပေးသေးတာလဲယုံမှန်နေချမ်းသာနေပါလားတိုင်မဖြစ်ဖြစ်လာတဲ့အခါမှာကံကိုအယုံကျင်တော့လူတွေကကြောက်ဖို့ထားတာကိုကောင်းတဲ့အကြောင်းတရားကကောင်းတဲ့ကျိုးပေးတယ်မကောင်းတဲ့အကြောင်းတရားကမကောင်းတဲ့ကျိုးပေးတယ်ဘယ်တော့ပြင်းလို့ဆိုတော့တိမ်မှမတင်ဘူးဒါဘယ်လိုစိတ်ထားရှိရင်ဘယ်လိုကျိုးပေးလို့တိမ်မှမပေးတာကိုဆိုတော့လုံးရင်ပေးတယ်ပဲတွေးတာပေါ့အခုကောင်းတာနဲ့ပတ်သက်ကျိုးပေးတာကိုတွေးလိုက်ပြီပုံနာပေါ့နော်ဟုတ်ပြီမကောင်းတာဆိုရင်နန္ဒဆိုတဲ့နန္ဒဒီထဲမှာမကောင်းတဲ့ကြုတ်ခံတဲ့ပုံကအများကြီးပါသူကတော့ထင်ရှားလုံးလို့ပေါ့နော်နန္ဒမလို့ဒါဆိုရင်မကောင်းတာကိုခံရမယ်ဆိုရင်တော့စေတနာထက်သန်ဆိုစေတနာယုံမာတာကိုပြောတာပြီးရင်နပါတိကစော်ကားတာပြောတာနည်းနည်းပြောင်းသွားပြီနော်ကောင်းတာဆိုရင်တော့ပေးရတာကိုပြရမကောင်းတာဆိုရင်စော်ကားရမှာပေါ့နော်ဒါလေးတော့ပြောင်းပြီးတော့နားလည်ပြီပေါ့နားလည်ပြီဆိုသူ့ပေါ့ဒီလည်းတော့ဘောနော်မကောင်းတာကိုပြချင်တယ်စေယုံမှရှိချင်စေယုံမှရှိချင်ပြီးတော့စောကကြည့်စေယုံမှရှိအောင်လည်းမဟုတ်ဘူးလေစောကဟိုလည်းသိတာကိုတောင်းကောင်းတယ်ကနန္ဒဘလူသူတော်ကောင်းတဲ့သူယုံမှရှင်ပြရင်ကောင်းတဲ့ဘဝရောက်နေတဲ့ပုံကိုယ်တွေကဒီလိုမျိုးမကောင်းတဲ့စိတ်ရှိလားမနက်လေပြနေမိတာဝတာဝတီကာမဘုံမှာထက်တန်းပဲဦးဇင်းတို့ကလေအဆောင်ရောင်နဲ့ရုပ်ရည်ကိုကြည့်ပြီးတော့အထင်ကြီးတတ်တာကိုအထက်မှာရှိနေတဲ့ကိလေသာဘုံမှာပြင်တာမနက်ဆိုရင်စဉ်းစားကြည့်ဩကာမစတဲ့ဘုံမှာထက်တန်းစားနဲ့တမျိုးပဲအဲ့ဒီမြင်မာတာပေါ့ဒါပေမဲ့ရုပ်မာတာဟိုဘက်ကန်းတော့မပြေတယ်ကျိုးလာရုပ်မာနေလို့လားအဲကိုစဉ်းတန်းနေမှာအရိယာဖြစ်မဲ့ပုဂ္ဂိုလ်ရဲ့အစဉ်တန်းနဲ့တို့သွားနှိပ်ပြီးတော့ဒုက္ခပြည့်တယ်မှာသူကထက်တန်းကြတာကိုအဲ့ဒါကိုနတ်ဖြစ်ချင်းသေးတယ်လေနတ်ရုပ်မှာဖြစ်ရင်ပြောတော့မှာတော့အဲ့ကြောင့်အာတနာတမြို့မှာနေကြတဲ့တတရတာဝုရကဝုရဘကကုရဆိုတဲ့နာမည်ကြီးလေးပါဖျက်စီလာပြီးတော့ရှောက်တာပေါ့နော်အပတန်နေနာထတာသာသနေသာတို့သမန်တိအာမရုတေဟိစံလေသရာဂိမိတကာရေပိပရိဒနာစရတနာအာဟိန္ဒာဇကုဒီယယံဒီတိမဟာဝီရောပရိသန္တကနာမဟေသကျောင်းတော်ချက်ကုလောက်ပါတယ်။ကျချင်းမှာရမှာပေါ့နော်။ဘာလို့ဆိုမေတ္တာတော့ပဲရကြတာပေါ့။အာတနာတရားတော့တဲ့။ရေဂျစ်စရတော့မှာပါတယ်။နတ်တွေကလည်းလာလျှောက်။အရှင်ဘုရားတဲ့။သီလသမာဓိပညာပေါ်တဲ့သိက္ခာ၃ရပ်ကိုချင်းသုံးနေတဲ့။သဏ္ဍာန်ဝန်ထမ်းရှင်ဟန်တွေကိုကြီးညိုတဲ့နတ်လည်းရှိပါတယ်။မကြီးညိုတဲ့နတ်လည်းရှိပါတယ်ဘုရား။ဘလူးတာပြောတာနတ်ဘလူးတွေလေအာလောကတည်းကြည့်ပါလားနမေခတာဘလူးနတ်ဘလူးတွေဘုကံသိကြည့်သိကြည့်မားတဲ့ပုံကိုယ်တွေပေါ့ကြည့်အာလောကဆိုရင်တာမကြည့်ဘလူးအာအရိယဖြစ်မှာမဟုတ်ဖြစ်သွားတာပဲဟုတ်သောတာပန်ဖြစ်တာပဲကံကလူနဲ့စားတာမြင်မာတဲ့ပုံကိုယ်ဒါပေမဲ့ဗျာ
စားတယ်စားတယ်ကြောက်စရာကောင်းတာပေါ့နော်ဘလောက်ပဲမြင်မှမြင်မှလေဗျာကံမပြည့်စုံရင်ပိုကဖြစ်တတ်တာ哦အနန္တဘလို့ဟာဘလူယုံမှလို့ဟာတုံးတာပေါ့လေဘလူကောင်းလည်းရှိလို့ပေါ့တကယ်ရဲ့နှစ်ယောက်ထွက်လာတာတော်တယ်ဘလူနှစ်ကောင်ပေါ့နော်ထွက်လာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာကလည်းနိရောဓသမ္ပတ်ဝင်စားနေတယ်ရှင်သာရိပုတ္တရာနိရောဓသမ္ပတ်ဝင်စားတယ်ရှင်သာရိပုတ္တရာကယဟန္တာကိလေသာကင်းစင်နေတာပေါ့နော်လာဘိနိလာဘိညာနဲ့သွားကြုံတာအာယုံနဲ့စိတ်သွားထိတဲ့အခါမှာကုသကုသဖြစ်တာပဲဗျာသာလနာပစ္စယဖတ်တော့ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာဆိုတဲ့စကားတိုင်းစကုပ္ပဒါရနဲ့ဥပါဒ်တော့တိုက်ခိုက်တယ်ဗျာဝေဒနာခံစားမှု feeling ပေါ်လာအဲ့ဒီဝေဒနာခံစားမှု feeling ကိုဥစ္စလော keep it မလုပ်ဘူးမသိနိုင်ဘူးပေါ့နော်ဥစ္စလောထုတ်ပြတဲ့အစဉ်ရောက်တာအဲ့ဒါဥပါဒံတိရောက်သွားတာပြောတဏှာရဲ့ဥပါဒံဖြစ်တာပေါ့နော်နန္ဒဘလူးလက်ဒီတိုင်းပဲလာလိယသာဒီတော့တဏ္ဍပဝေဉ္စာလာယံကအကြည့်ဥစ္စလောဘောင်းမှာရရှိတယ်ပေါ့ဒါကြောင့်ဒီမှာအကြောင်းထွက်နေတာကောင်းအောင်ထွက်တာမဟုတ်အပေါ်အောင်ကြနေလို့တချို့ထင်နေမှာကောင်းအောင်ဆိုဘလို့သွားထွက်မှာမထွက်ဘူးပဲအသားကြီးရအောင်မကောင်းဘူးလေဘလို့တော့ကောင်းမှာမိထိုးထားလို့မင်းသားမင်းသမီးလူပေါ့အမလီရုပ်ရှင်ထဲမှာဆိုပွေးစွန်းတဲ့အပြင်မှာဆိုမဲကြုံတယ်ဒါပဲလေဘိတ်ကနဲ့ပြင်ရတာနဲ့မိနဲ့ထိုးရတာနဲ့အခုရှင်သာရိပုတ္တရာကတော်ထဲမှာနေနေတော့ဆိုတော့မောင်းတာပေါ့ဒါပေမဲ့လာကသားနေတော့ဒီအိုထင်ရှားတာတိုက်ဆန္ဒလားဘလူးကန်ဆိုးရလားမပြတ်တတ်ပါဘူးပြန်ပုံစံကြည့်ရတာအဲ့ဒီနေရာလဲရှင်သာရိပုတ္တရာခေါင်းရေထားပုံရပါတယ်ခေါင်းကရေထားပါစားဆိုပြောင်းနေတယ်အဲ့မှာလာကလည်းထိုးတော့လေအကြောင်းကိုထွက်ထွက်မယ်ဆိုထွက်ရှင်စရာပါပဲရန်တာလည်းပြတဲ့ဒီရောတာတမပတ်တဲ့ဝင်စားနေတယ်ဆိုတော့ဒီသာလုံးဝဖြစ်မနေဘူးပေါ့နော်အဲရန်တာဆိုတော့ကိရိတာကိမိတာကိမိတာပေါ့လေကိုစိတ်နဲ့နိုင်ပြီးပြောတာပေါ့လုံးဝရှင်းတဲ့ဆိုတော့ဗျာအယောင်းနဲ့ထွက်တာမဆန်းတော့ပါဘူးအဲ့ဒါကိုလေရိုက်ချင်စိတ်ပေါက်တာတဲ့ရုံမာတာရိုက်ချင်စိတ်ပေါက်တာတော့နံပါတ်3ရုံမာရောအဲအစောကသေးဘူးအဲ့ဒါနဲ့ပြောမိတာပေါ့လေမာလီလက်ကိုရားနေတာပဲကြည့်ရှိရမလားအเจ้าကြီးကတော့အောင်ကိုင်လေးတွေရှိရလေရှိစရာကောင်းလေးကကြိုင်တတ်တာမျိုးဦးရလို့အာကိုင်လေးလေးရှိစရာကောင်းလိုက်တာဒါတော့စေရုံမှတော့မဟုတ်ပါဘူးချစ်လို့ပေါ့နော်ဒါမဲ့လုတ်တဲ့အမှုရတော့သိစင်မပြေဘူးပေါ့အခုကဘလို့အဲ့လိုပေါ့ပို့ရိုက်ချင်တာလေစေရုံမှပေါ်လာတာရိုက်စရာကဗျာရှိကိုပြန်ပေါ့ဟိုဘလို့ကပြောတယ်ဟေးမလုတ်နဲ့ဟာဒါစော်ရမယ်ရမဟုတ်ဘူးရှောင်ရှားမယ်အရာမရဘူးငါမနေနိုင်တော့ဘူးစော်ကားစွာဝါရိုက်တာချက်ချင်းကောင်းပွဲပြီးတော့သိရတယ်ချက်ချင်းရဟန္တာဖြစ်ခြင်းနိရောဓတမ္ပတ်ထားတာမဟုတ်ဘူးနိရောဓတမ္ပတ်ဝင်စားနေတော့မှရှိသေးတယ်စေယုံမှရှိခြင်းရိုက်ခြင်းရိုက်ထားလိုက်တာပြီးရောကြွားသွားတာပဲဒါဆိုခုစဉ်လို့ပြန်ကြည့်ကြစို့ခစ်တွေကအမျိုးမျိုးကြုံခဲ့ပါတယ်။ပကံခစ်ကလည်းပဲပကံခစ်လိုက်ပေါ့နော်။ဒီသာဗရမထေရတို့ဘာလို့ညာတို့ပန္နုကမထေရတို့လည်းကြာခုမှာပေါ့နော်။အာထွက်သွားတာတွေအာနရတိယပတိတို့ဘာလို့ညာတို့လည်းကြာခုမှာပါအစုံပဲဘုမပြင်းမာတော့တော်တော်လေးစုံပါတယ်။ပကံခစ်ကလည်းဒီတိုင်းပဲဗျ။အရန်တွေနေစရာမရှိအောင်ဘေးရပြောင်းတော့ပြည့်တယ်ပြင်းလည်းရှိတယ်။အာယေရှုဆက်လောက်တာဘာဖြစ်လို့လဲဆိုတော့ယဟန်တွေကသူကောက်ွယ်မှုမပေးလို့အာဒါတွေရှိတာကိုယဟန်ကသီလသမာဓိပညာကျင့်သုံးတဲ့ပုဂ္ဂိုလ်ကကောက်ွယ်ပေးရတာပါကိုကျင့်တရားပြည့်တဲ့ပုဂ္ဂိုလ်ကကောက်ွယ်ပေးရတာမဟုတ်ဘူးစိတ်ထမတည်ငြိမ်တဲ့ပုဂ္ဂိုလ်ကကောက်ွယ်ပေးရတာမဟုတ်ဘူးဒါမဲ့လူဆိုတဲ့ပုဂ္ဂိုလ်ကဘာဖြစ်ဖြစ်ပြောကိုမှားနေပါစေကိုမှားတာလေးကိုလေမထောက်ခံနေပါအပြစ်တော့မပြောနဲ့ပေါ့ဒါမျိုးဖြစ်စေခြင်းသာအဲဆိုတော့ဗျာစော်ကားမှုတွေကြုံရတယ်လူကောင်းတွေဒုက္ခရောက်တာတွေ့ရတယ်လူကောင်းတွေဒုက္ခရောက်တာတွေ့တော့ဟာမကောင်းတာလုပ်ရင်မကောင်းတာခံရမှာစို့အခုဒီဘာဖြစ်လို့မခံသေးတာတော့အဆင်ပြေသွားကြတယ်ဥစ္စာတွေမတရားလုပ်တယ်ခြံသာသွားကြတယ်
ကိုကလောက်တဲ့အစိမ့်ပြေသွားကြတယ်ပေါ့ဒါဆိုမကောင်းတဲ့ကံကမရှိတော့ဘူးလားဒီလောက်ဒီစိတ်ယုံမှရှိတာတော့မှအကျိုးမပေးဘူးလားဆိုမှန်တယ်ဒီမှာရှိစိတ်ယုံမှလားရှိတာမှန်တယ်ဆိုကားလားမှန်တယ်တို့အချက်၄ချက်ပြည့်စုံမှာဒီဘဝမှာကြိုပြီးမှာကိုအဲ့ဆိုတော့အချက်ကိုကြည့်လိုက်အနာဂံယန္တဖြစ်ပေါ်လဲလို့သိတယ်ပြီးတော့ဒီတော့ဒါသမပတ်ဝင်စားရထလာတဲ့ပုံကိုလည်းဖြစ်ဖို့လို့သိတယ်လူယုံမာရေးနဲ့ဖိတဲ့သွားတွေ့ဖို့ဆိုတာတော်တော်လေးတော့ခက်တယ်ဗျဒီတော့ဒါသမပတ်ဝင်စားတဲ့ပုံကိုလည်းဒီတော့ဒါသမပတ်ဝင်စားတဲ့ပုံကလူယုံမာလိုက်ရှာတာဟုတ်ဘူးသူတော်ကလည်းရှာတာနန္ဒလူတွေးတယ်ဆိုတာကဒီလိုဒါသမပတ်ဝင်စားနေစေကာလမို့လို့သွားတွေ့တာပါမဆိုတွေ့မှာမို့ရှောင်ထွက်သွားမှာဘာဖြစ်လို့ဒီလိုဒါသမပတ်ထားတဲ့အချိန်တိုင်းအချိန်တိုင်းမှာချင်းမြောင်တဲ့ပုံကိုရွေ့ရွေ့ပြောသွားတယ်ဆိုတော့လူစိုးကဝေးပြီးသားပဲလူမိုက်ကကင်းပြီးသားပဲသူနဲ့လူမိုက်နဲ့လုံးဝတွေ့စရာကောင်းမရှိဘူးရှောင်စရာမလိုဘူးဆောင်စရာကိုဆောင်နေရင်နဲ့သူတော်ကောင်းစီသွားနေရင်နဲ့စိတ်ကောင်းရှိတဲ့ပုံကိုစီသွားနေရင်နဲ့ကိုလူယုံမှလည်းတွေ့ဖို့ကမလွယ်ဘူးအဲ့ဒါကြအဲ့ယုံမှပါတယ်ဆိုတဲ့ပုံကိုဒီဘဝမှာချက်ချင်းဒီအကျိုးမခံရတာပေါ့အခုကြည့်ကျေးဇူးဆက်ကြည်လာလောက်ကြတာပဲနားခံရတာလည်းမဟုတ်ဒီတော့ဒါသမပတ်နဲ့ထသူမဟုတ်တော့ဘလော့ပဲယုံမှာဘလော့ပဲစောကစောကဒီဘောမှာအကျိုးမပေးတော့တဖြည်းဖြည်းနဲ့ဆင်းလို့ရဲ့ဝီစီကိစ္စအားကောင်းလာတယ်တတ်တာကျော်လာတယ်ဝီစီကိစ္စနဲ့တတ်တာကဆက်ကျင်ပြီးတော့လည်းကိုကဘရောမှာမတက်ဘူးတတ်တာဝီစီကိစ္စတတ်တာကကျုံတယ်ဝိသေကိစ္စကမယုံဆက်ကျင်ပဲပြုလို့မဖြစ်ပါဘူးဒါဆိုဗမာတွေအစကတည်းကပေါ့နော်တတ္တရှိတရားတော်နဲ့နေခဲ့တာတော့တကယ်တတ္တရှိတာမဟုတ်ဘူးဗျာအာမနာနဲ့ပုဂ္ဂိုလ်ကိုလေတတ္တတကယ်ရှိဖို့ဆိုပညာမှန်ကန်တဲ့သိရှိဖို့ရှိရတယ်အဲ့ဒါမှတတ္တခန္ဓာတတ္တကိုပညာနဲ့ထိရတယ်ပညာကိုတတ္တနဲ့ထိရတတ္တကိုပညာနဲ့မထင်ဘူးဆိုရင်တတ္တလုံးခဲ့လာတဲ့အခါမှာတလွဲယုံကြည်တာမျိုးဖြစ်တယ်။ဥမာနိုင်ငံမှာခေတ်ဆက်ကြည်လာတဲ့တုံညာလေးလေးတဲ့အနောထဘီကသူမှားတာကိုတွေ့ခဲ့တယ်မှားတာမကြိုက်မှန်တာတွေ့တယ်မှားတာဖယ်လိုက်တယ်ဒါပေမဲ့အဲ့ဒီမှားတွေဘလောက်ပဲပဲနတ်ဆောင်ကြောင်းဆိုရှိတာပဲဒီသူနိုင်ငံမှာရှိတဲ့ပြည်သူတွေသီလသမာဓိပညာကိုယုံကြည်ပြီးကျင့်သုံးလို့တာဖြစ်ပါစေဆိုလို့ပြေးခဲ့တာပဲဒါပေမဲ့ကြည်အောင်ပုတ်ပါကန့်နေတာပဲလေဝိရမမဟုတ်တာဗျပကန်းနဲ့ပုတ်ပါဝေးလို့လားဘာဖြစ်လို့ပုတ်ပါမှာနှက်တွေဒီလောက်ပေါ်နေတာတော့တကယ်နန်းရှိချင်မှလည်းရှိမှာပေါ့ဘုရားဝါဒနန်းကိုယ်ကပြောဖို့နန်းကိုပူဇော်ပေးလို့ရတယ်ဘာဖြစ်လို့ပူဇော်တာလဲကိုယ်အစဉ်ပြေးချင်တာလေပူဇော်တာနဲ့ကိုယ်ကွယ်တာမပြူဘူးပူဇော်တာစားစရာပေးတာတော့ဘာလို့ပြောတာတကြည်ပူဇော်ပွဲကြည့်ပါလားတကြည်တွေကိုးကွနေတာမဟုတ်ဘူးလေတနေ့မှတစ်ခါတော့အသက်ကိုမေးလိုက်တယ်အသက်80ပို့ဖို့ပေါ်ပါများကြွားကြပါအဲရေးရင်တကြည်ပူဇော်ပွဲရေးတယ်စားစရာပေးလိုက်တာပဲလေတက်စလုံးကိုးကွထားတာမှမဟုတ်တာခေါင်းပေါ်လည်းမတင်ခေါင်းထက်လည်းမထက်လူစရာရှိမှသွားလှူတာအဲ့ဒါပူဇော်လည်းပေါ်တာအသက်ကြီးတဲ့ပုဂ္ဂိုလ်ကြွေးတာမွေးတာကြတော့ပူဇော်တယ်တဲ့အသက်ငယ်တဲ့ပုဂ္ဂိုလ်တွေကိုပေးတာကြတော့ချီးမြှောက်တယ်တဲ့အဲ့ဒါကိုးကွတာမဟုတ်ဘူးဒါပေမဲ့ပညာအားနဲ့တဲ့ခါမှာသတ္တန်အားဖြင့်ကိုးကွယ်တဲ့စေရောက်သွားတာ။ကိုယ်နဲ့သူဘောနော်အစဉ်ကိုပြီးပြီးတော့နေခဲ့တဲ့ကာလဝိသေကိစ္စဝင်ခြင်းမှဝင်အောင်ပဲ။ဟောဆောကတဲ့ပုဂ္ဂိုလ်တွေ၊ရုံမှတဲ့ပုဂ္ဂိုလ်တွေပေါ်လာပါပြီတဲ့။အစားထဲမှာတတ်တာအရင်နဲ့နေဝိသေကိစ္စအစားထိုးလိုက်တယ်။မယုံတော့။ဘာဖြစ်လို့ဒီလောက်ရုံမှနေတာတောင်မှမကောင်းတဲ့ကျိုးမပေးဘူးဆိုရင်ဘလို့ပုံပုံမျိုးမကောင်းတဲ့ကျုပ်ပြီးပါလေတော့မကောင်းတဲ့ကျုပ်ဆိုရှိခွက်ရှိလို့လားအေးစင်ဖြစ်လာတာပေါ့နော်ဦးဇင်းတို့ကအကြောင်းတရားတွေကိုစုပြီးတော့မကြည့်တတ်လို့ပရမေဇောဆိုတဲ့အကြောင်းတရားကဒိဋ္ဌဓမ္မဆိုတဲ့ဒီဘဝအကျိုးပြီးတဲ့အခါမှာနောက်မှာ background တွေကတော်တော်လေးအကောင်းဆုံးတော့တယ်နာဂံယန္တာပုံပုံဖြစ်ဖို့လိုတယ်ဒီတော့ဒါတပတ်ပတ်ဝင်စားထားဖို့လိုတယ်ပေါ့နော်ဒါပေမဲ့တွေးဖို့လွယ်သလားလို့မလွယ်ဘူးလေလမ်းပေါ်မှာရှောင်းနေတယ်ပုဂ္ဂိုလ်ရဲ့ထဲမှာပေါ့နော်အနာဂံယန္တာပင်ပါလိမ့်မယ်ပေါ့နိရောဓသမပတ်ဝင်စားပြီးလဲဘုရားလာရှောင်းပါလေတော့
စဉ်းစားကြည့်ပေါ့နော်နည်းနည်းလေးပို့ဖို့ချက်ပြီးကြည့်တချို့ကိစ္စတွေကမပြောတာအကောင်းဆုံးပဲတကယ်ဥစ္စာတို့တရားတိုင်းသင်ပေးတာအမှန်ပဲမယ်မတရားမြင်တဲ့ပုံနဲ့သွားကြုံနေဒါအပြစ်ဆိုတာဖြစ်တတ်ပါတယ်ဥစ္စာဘာမှယူရမှာမဟုတ်ပေမဲ့လို့ရည်ရွယ်တဲ့ထင်ပြီးပြောလိုက်မယ်ဆိုရင်မသက်သာဘူးလေနည်းနည်းစဉ်းစားပေါ့နော်အခုဗမာပြည်သူတွေတဖြည်းဖြည်းနဲ့ဘာသာလုံးချင်းမအားနည်းလာတယ်ပြောတာပေါ့နော်နေမှာပေါ့အစားကြတဲ့တတ်တာအချိန်နဲ့တည်းလေမလောက်ခင်ကလည်းလှုပ်နေတဲ့ဟာကြီးကိုဘလောက်ပဲမာတဲ့အရာပဲတွန်းတိုက်တာများရင်နည်းလာတတ်တယ်။ဒါဆိုလှုပ်လာတတ်တယ်ပြောတာပေါ့နော်။အဲ့ဒါကြောင့်အရိယတွေမှာရှိတဲ့တတ်တာတရားသာအာစလာကြိုက်တာနဲ့လှုပ်မလှုပ်ဘူးတဲ့။လူမမဟုတ်ဘူး။နန်းစင်းလို့လည်းမလှုပ်ဘူးတဲ့။အခုကဥစ္စာတို့ကလူကလာလှုပ်တာမဟုတ်ဘူး။အာယုံနဲ့လှုပ်တာတော့မဟုတ်ဘူးသူကကျန်နေတဲ့ဖြစ်နေတာဒါကြောင့်မို့ယုံကြည်မှုတွေရောသွားတာဆိုတော့ဒီခုထိမမြင်ဘူးဘာဖြစ်လို့နှစ်ပတ်တည်းသူတို့ရဲ့တတ္တဘဝမှာခံခဲ့တာနှစ်ပတ်နှစ်တတ္တတိုးစီတဲ့အတေကိုသူတို့မရှာခဲ့တာအဲ့ဆိုတတ္တရောသွားတာဘာမှမဆန်းဘူးဘာဖြစ်လို့လဲအစကကူးကွယ်နေတဲ့ပုဂ္ဂိုလ်တွေကိုသူတို့ဘာများအပြစ်မြင်ရရှိမှာလို့နောက်ဖက်မှာလည်းအစကတည်းကမကူးကွယ်ဘူးလေအစကတည်းကမကိုးကွယ်တဲ့ပုဂ္ဂိုလ်တောင်အပြစ်မမြင်နိုင်တာကိုးကွယ်တဲ့ပုဂ္ဂိုလ်ဘာများအပြစ်မြင်ကြရှိမှာတော့ဒါရှင်းရှင်းလေးဘာဖြစ်လို့တတ္တနဲ့ပညာတွဲမှအမှန်ကန်မှုဆိုတာလာတာဒါဆိုစလို့ကသူလို့သူခံပဲဒါဘယ်တော့ခံလဲဆိုတာကြီးအမှန်ပေးတယ်ဆိုတာပြောပြီလေပေးတာရန်ပေးတာမဟုတ်ဘူးလောဖြစ်ပေးလောတာမှန်တယ်ဖြစ်တာမှန်တယ်ပေးတာတောင်မှလေပြန်ပြီးလို့မရဘူးအကြောင်းတရားတွေအာလုံးတိုက်ဆိုင်မှာပြီးလို့ရတာတဲ့ဘာဖြစ်လို့သူက weaker and weaker အာအနေဆုံးမလို့ပါတဲ့အာနေဆုံးစိတ်တစ်ခုဟာဒီဘဝမှာကျူပီးဖို့ဆိုရင်အာကောင်းတဲ့အကြောင်းတရားတွေပြန်ပြီးတော့ထပ်ပြီးရတာတဲ့ဒါကြောင့်ကောင်းတဲ့အကျိုးပဲပြေပြေမကောင်းတဲ့အကျိုးပဲပြေပြေပြီးတဲ့အခါမှာကောင်းတဲ့အကြောင်းမကောင်းတဲ့အကြောင်းအကုန်ပြည့်စုံပါတယ်ကောင်းကောင်းဆိုဆိုဒီနှစ်ချက်တော့ပါဖို့ပါဒါလေးကိုတော့တရားပို့လို့တာပေါ့ဒါကြောင့်မို့လေဒီမကောင်းတာလုပ်တဲ့ပုံစံတွေမခမ်းတာဥစ္စာတို့စိတ်ထဲမှာဘာမှသာတရားမရှိဘူးဒါပေမဲ့ပို့ပြီးတော့ကိုချင်းစောင့်ပြီးတာကအမှန်ပဲလူဆိုတဲ့ပုံကတစ်ခါဆိုကားလို့တစ်ခါအကျိုးပေးရင်နောက်တစ်ခါဆိုကားကိုတော်တော်စဉ်းစားရတာခံနိုင်မရှိဘူးလေဒါပေမဲ့တစ်ခါဆိုကားဟိုကမပြောတော့နောက်တစ်ခါဆိုကားကိုဝန်မလေးဘူးနောက်တစ်ခါဆိုကားကိုဝန်မလေးတာဒါမဲ့ဆောင်ခရမြိုင်းရင်လေအပြစ်ကပိုကြည့်တယ်။ဒါလည်းလူကသိဖို့လူတွေအကျိုးမပေးလို့ဆိုပြီးတော့လေမကြောက်တဲ့စိတ်နဲ့အပြစ်ကိုအားရပါရကျူးလွန်ကြတာအဲ့ဒါအမှားတကူတကယ်လို့သာပေါ့နော်ဒေဝဒန်းဆိုတဲ့ပုဂ္ဂိုလ်ဖျားကိုလှုပ်ကြံတာနဲ့ချက်ချင်းကြီးအကျိုးပေးခဲ့မယ်ဆိုရင်ဒီဝဒန်းလုံးလုံးမဆောင်ခစားကြောင်မရှိဘူးဖះကိုဖះနော်ဖះနော်ဖះလောက်ကြံတာနော်ဖះယန္တာဖះယန္တာပဲကိလေသာကင်းနေတာပါအနေတော့စေဒီတော့တမပုံစံနေတာမဟုတ်လမ်းလျှောက်နေတာလမ်းလျှောက်တဲ့အချိန်မှာလောက်ကြံတော့ဖြစ်တယ်လေတချက်မသေးဘူးလေဒီတိုင်းပဲဖះအေးစီနေတဲ့အချိန်မှာဧကစားခေါ်တာပေါ့နော်တယောက်တည်းနေတဲ့အချိန်မှာလေသမားတွေ32ယောက်လှုပ်ပြီးလောက်ကြံခိုင်းတယ်ဒါပြင်မလားဆိုဆုံးခံသွားတဲ့အချိန်မှာနာလာဂရိစင်ကိုလှုပ်ပြီးတော့လှုပ်ကြံခိုင်းတယ်ဒီလိုမျိုးဘုရားကိုလှုပ်ကြံတာတောင်မှဒေဝရချက်ချင်းကျူးမပေးသေးတဲ့ကိစ္စကိုကိုစော်ကားလို့ဘာလို့ညာလို့အဲ့ပုံပုံတွေဘာပဲသွားထက်တွေ့ရရှိမှာတော့ဒါပဲချက်ချင်းကျူးမပေးတော့ဒေဝရရောက်တက်လာတာအဲ့လိုရောက်တက်တဲ့အဝေးစီးကတော့ဘုရားအတိုးကိုခတ်သွားပြီအရှင်မြတ်လို့ပြောတော့ဒေဝရကပစ္စည်းကဗုဒ္ဓဖြစ်မှာဆိုငရဲမှာဖြစ်မှာပြောတာမဟုတ်ဘူးငရဲကလွတ်ပြီးမှာဖြစ်မှာဒါဆိုဘလောက်ကြာမှာလဲပြောတတ်ဘူးဘာဖြစ်လို့ကံကိုအထက်ထက်ကျွလွန်ထားတာဖြစ်တဲ့တွေ့ကံအကျိုးပေးကချက်ချင်းမပြောတော့ဘူးဘာဖြစ်လို့ထက်ထက်ကျွလွန်တာလဲချက်ချင်းအကျိုးမှာပေးတာကျွလွန်ရတာပေါ့အဲ့ဒါကြောင့်နားလေပေါ့အများကြီးလို့တယ်ဘုရားတို့ကိုးတော်လဲဒီတိုင်းပဲတခါလို့တခါကြိုးပြီးဆိုတော့နှံ့နေမှာပေါ့ဗျာ။အောင်စားစရာမရှိတာနဲ့ဟောရှာစားတယ်လို့ဦးဇင်းတို့ဆင်းရဲသားတွေရှိတယ်မလား။အဲရေသမားရဲ့ဒီတိုင်းပဲ။အဲရေတော့ဖို့တွေ့ဆိုင်ကတော့နင်းတယ်ဆိုင်ကနင်းတော့ရေဖို့ရပြီဆိုရင်
Shall I be a yet of it? Nanny Ram, you. A thing I'm better. Oh, yeah. A thing I see the Boboada, Uriya, the Baro Tang, we don't choose our. We don't let a thing I see the Bioloma Miara. A same a bielo, who do the low like Saint Bidwine, a good local one day. Put on it, John Wayne John Mambo. A same a bielo chamber of Piashi Kura, me like that. A same beer G, we did it Pilara. A young and second table won't lead a bogo there, but Saint Peter come a second table won't lead Lara. A Piashi go would a mummy, Aramo go. Here, but she could go Pilaram, you. And G, take a load that, oh no. Found a Jew, my big air with me. No genesis, she the bogo at Tatalawa. Beyond the water, oh, that had an empty. Did I be a good while a church and you may be early, Tatatune on day. As a Sanji go. ตันตระคีตัวละกันมาบดุอโพจุเนี่ยบดุอโพจุเนี่ยเนมเลยสว่าแต่เนี่ยเดี๋ยวถ้าเรามาบริเนี่ยจูดาปีนี้เมื่อสุยโลกมาลูซูตัวเดียวมาชิมาเอาแล้วส่วนหนึ่งลูซูตัวช่างเดียมรู้เราบ่สินะจีทำไมชินอะไรเลยเชื่อมาเลยด่ากันกองเมย์ตัวเราคงไม่สกัดเลยด่าแม่เนี่ยตัวเราคงตัวส่วนหนึ่งเมื่อสินเนี่ย มีเรื่องสมเกียรติอะไรสิจ้าอาจารย์เนี่ยสมเกียรติบิดาเลยจู่ละถ้ามันสกัดได้บอกว่ามีเนี่ยมันอาชิมยาเย็นดาล่าชิมันนิโรธธรรมะบางวันซาล่าตุ้ดีบิดาตุ้ดีเยาว์ละก็ได้ตีจารีนิโรธธรรมะบางวันซาล่าเขาพูดไปพิลูรู้ไหมสิชีวิตว่าได้สุขเรียนนิโรธธรรมะบางวันซาล่าเขาบอกมาโคตรพอรู้ไหมชีวิตว่าได้นิโรธธรรมะบางวันซาตุ้ดีชิมันมีชีวิตอะไรแบบไปพิลูเลยรู้ไหมว่าชิมยาวุ้ยเนี่ย เดี๋ยวนั่นเองอ่ะชีวิตชิบพัชชีบอกแต่ว่าที่จริงๆเช่นอะไรก็ได้เช่นมังคุเลนพยายามปีนวิชิมากระดับบ้างตัวท่านอาบิสุนชีวิตชีเดียดีกว่าตัวเราอยู่มาเลยดีกว่าเมียเจ้าตัวข้าอย่างน้องตัวเราทุกคนเลยมาตัวสกังขันเลยมาชีวุลีไปดูข้าอย่างสิจิมเลยเบียช่างดาวกูอะไรจะตัวว่าไอ้จูบูเช็ดทิ้งไม่ยากจ้า อะไรอุปวัมมันดีอยู่เลยมาก่อนเนี่ยเจ้าเดียร์สุราชีวมียาวาบุกว่าปลาเบสโอกาโซกาจูมาปีดาอ้าโมโหบูดยาโซกานามยาเอจูอาปุญญาลาเรแต่เนี่ยมุ่งเป็นว่าชาวมาเลยเด็กนั้นมาเจ้าแค่สองเดือนมาบอกไปพิลูเลยลูริกาคุลกุยาเลยเทน่าโวเป้เลยเลยเป็นน้ำมาลีเลนี่เนี่ยเจ้าดามาเช็ดเช่นเช็ดเช่นยาดามโอ้โหเนี่ยเราสั่งมาเอาไปพี่มาพี่พี่เนี่ยยี่ปีดามาแค่ไปหามาเช็ดเช่นยาดามสั่งชิวอะไรอุปสรรคว่าเนี่ย ไปว่ามาเช่นเช่นเดียวกันสิบูอะไรกูจะรู้ว่าตอนเดียร์มีอันนี่ตรงไหนตอนเดียร์มีอันนี่ตรงเราพูดด้วยรู้ตัวสิบีรอมาเอ๋เนาะไอ้เจ้าตุ้มยารามันดีกว่าเดี๋ยวถ้าเรามาบุญเนี่ยจูโร่รู้จริงกูถ้าเช่นเมื่อรู้จริงสักอะจูว่าไปไล่ไปสู่อินดีนอกจากไปบอกแค่ตัวมาไปดีมาดูอะจูตัวสุดาโอ้ยนอกจากแกได้กูทำทัชเทนตีดาโอ้เนาะกูมาคงเด็กกัน ก้องเด็กกันให้โยติบาบีก้องงอสูสูที่เจ้าเดียร์ลีบานเนี่ยตัวเจ้าเนาะที่ว่ามาที่แม่จูบีเมย์ถ้าบีเมย์กูว่าถ้าบีเมย์จงดีดาพี่เด็ดด้วยจูบไปดีบุบอจูบไปดีบุบโยรานะจูบไปบุบโยรานะมาฮู้นั่นแหละมุมมันเลยสิเนี่ยจ้ะเพราะฉะนั้นวันนี้จูบไปดีดาวกับจูบไปดีดาวกูรู้ตัวที่นั่นด่าด่าสิอังกูดูสิเงี้ยเราเย็นด่าเลยพูดดูสิเราดำมันเยอะกว่าพี่ลาระ งานดีแล้วสิการทารามาบัวอเมกูสูลุนไอเดียบัวเช่นนั้นสิการทารามาบัวเมื่อนี้มาเรามาทูบัวบัวมาเลเวนเนี่ยมาดูดูรอแล้วดาวน์มาเรียกพี่กงโยลุรมลุกยันลุรมลุกอะคูที่มาไม่ดีแล้วรอจีจุดยามาเวแต่เราไม่ได้กูเรื่องดีกูนะคูที่เราไม่ดีนะอาส่วนนี้ กูปีเดียกันลีมีเดมันนะประเด็นที่ถ้าเรามาพูดเนี่ยกันอาอันเดอร์สันอาการส่งกันกูลาไปเอาไปเนาะอาการส่งกันอาการส่งกันนะอุบาเปซ่าบูดินีตัวอาการส่งกันตัวแต่ไม่ส่งส่งชอบคุยเอ้อาโกตัวสูบีอยู่เลยดับสุดแล้วตัวจูบีบุเนี่ยตัวนี้อุบาเปซ่า Budia, Budia, Wat Nai,
two, three, nine, low. Cadê mais um? Udo vive agudo vive tudo dia bajo bem. Ó, bi duria bo ajo bem mas doro mi hello be. Duria bo pe go bem mas o kan o ti jin no shi o kan dia. Belo kan myo de ajo bi da de. Shin mya ye na bo sa shi ni da be. Na bo shi da shi da be. Kusin no lo tha ga pe me pyo da ma paw da. A yin ga lo tha da pe da pe kaung phi pe da phi kaung phi me. Aku lo lo ni de ajo bi da le phi kaung shin me paw no. ဘယ်ကံကိုအရင်လာပြီဆိုတော့ဘသူမှမသိနိုင်ဘူး။ဒါဆိုရင်ဆိုတော့ရှေ့ကိုပြန်ညှိကြည့်မှရမှာနော်။ဒုတိယဘဝမှာအကျိုးပေးနိုင်တဲ့တရားမျိုးစော။ဆိုလိုတာကဒီဘဝသိပြီးရင်နောက်ဘဝပေးကိုပေးမယ်ကံမျိုးစားဆိုရှေ့ကိုပြန်ကြည့်ရမယ်။ရှေ့ကိုပြန်ကြည့်မှဆိုရင်ဒုတိယဘဝအကျိုးပေးမယ်ကံကိုပေါ်လာလိမ့်မယ်ဗျ။ပေးနိုင်တဲ့ကံရဲ့ပေးမယ်ဆိုတဲ့ကံရဲ့တော့မလို့ပေါ့နော်။ရှေ့မှာကလောက်လို့တဲ့နဲ့ကောင်းလေအလို့တော့ရလောက်ပြီထင်ပါရဲ့စနေကဥပဋ္ဌာမကဥပကိလကဥပကာရကပေါ့နော်ရလောက်ပြီထင်တာပေါ့နော်စနေကဘုံရလေပြင်းတာမသိပါဘူးရေးလိုက်ပြီးတဲ့ကိစ္စပေါ့နော်စနေကဥပခံကဥပပိလကပြီးတော့ဥပပါလက်ကဒီမျိုးရှိတယ်လောက်တယ်ရဲတယ်စွဲတယ်ဖြတ်တယ်ပေါ့ဒါလွယ်လွယ်မှတ်ထားဖို့ပြီးတော့ဖြည့်ဖြည့်တာကတဲ့နဲ့တော့လေကရုပြန်အာသနကံပြီးတော့အာစေတကံပြီးတော့ကတတကံပြီးတော့ပေးမယ်ပေးတဲ့ဒီဘဝနဲ့နောက်ဘဝဒီဘဝကပထမဘဝနောက်ဘဝကဒုတိယဘဝပေါ့ဒုတိယဘဝပြီးတော့သောဘဝတတိယဘဝမှာနိဗ္ဗာန်တည်းလေအကျိုးပေးအခုကနောက်ဘဝအကျိုးပေးမယ်ကံဆိုဆိုလိုက်ကြည့်လာပေးကိုပေးမယ်ဆိုတော့ဖြစ်တော်ရင်ကြည်ရတယ်ပေးမှာကနောက်မှာဖြစ်တော်ရင်ကြည်တော့ကရုကံအာသနကံအာသနကံကတ္တကံရှိတယ်ကတ္တကံတော့ဘယ်သူမှဖြစ်နိုင်မလဲနောက်ဘဝပေးကိုပေးမယ်ဆိုမှတော့ဗျာမာမန်အာဟုသူတွေဖြစ်ခဲ့ရုံနဲ့အပယ်ချဖို့လည်းမဖြစ်နိုင်ဘူးပါမန်ကုသူလေးလောက်ခဲ့ရုံနဲ့လူနဲ့ဒီမှာဖြစ်ဖို့လဲမဖြစ်နိုင်ဘူး။နောက်ဆုံးဆုံးပြရမယ်။ကတ္တကံဖြစ်နေတော့။ပြီးတော့အာစိဏကံအာစိဏကံရှိအောင်လည်းနောက်ဘဝအကျိုးပေးကိုပေးမှာလားဒါဘေးဆက်ဖြစ်လာပြီ။အဲလိုသာပေးကြီးဆိုရင်မန္လိကဘလို့အပယ်ကြမှာတော့။မန္လိကအာစိဏကံကုသူလောက်ခဲ့တာလေ။ဒါပြန်ဒုတိယဘဝပထမဘဝကမန္လိကဒုတိယဘဝကအရေတကယ်လို့သာပရမဘုရားမန္တိကဖြစ်နေကုသအာစနကံလောက်ခတာဖြစ်တဲ့အတွက်အကျိုးပေးကိုပေးမယ်ဆိုရင်သူဒီငရဲ့ကြဆက်ကြောင်းမရှိဘူး။ဟောဒါဆိုအာစနကံလည်းဒုတိယဘုရားအကျိုးပေးမရဘူး။နောက်ဘုရားအကျိုးပေးကိုမသိကြဘူး။ဒါဆိုအာစနကံရောအာစနကံနဲ့ဒီတဲ့တိုင်းပဲလေ။တမ္ပတတိကနဲ့မန္တိကချင်းသိတာကြီးဟုတ်ဗျာ။ဘလောက်ပဲသူတို့ကုသဖြစ်ဖြစ်ဘလောက်ပဲအကုသဖြစ်ဖြစ်ပေါ်လာတဲ့အချိန်မှာသူကပေးလိုက်တယ်ဆိုတော့သူလည်းမသေးကြဘူးကျွန်တော်မကျန်တဲ့ပုဂ္ဂိုလ်အဲဘာသာပြန်တာဘုရုကံဒုတိယဘဝမှာအကျိုးပေးမြဲတဲ့ကံဒီဘဝသေးပြီးရင်နောက်ဘဝအကျိုးပေးကိုပေးမှာဒါဆိုဂရုကံဘာလောက်ခဲ့လို့လဲစနကပဋ္ဌာမကဥပပိလကဥပကန္တကလေးချက်လောက်ခဲ့လို့ဥစဉ်ထုတ်ကြည့်ရအောင်ဧဝရတိစာဖြစ်တယ်ရဲတယ်ဆွဲတယ်ဖြတ်ပြတာဒီအချက်၄ချက်နဲ့သွားညိတော့လေကံကဘရုကံဖြစ်လာပါဘရုကံဖြစ်တော့အကျိုးပေးကိုပြီးတော့မယ်ဒါပေမဲ့သူဒီဘက်မှာအကျိုးမပေးလိုက်ဘူးနော်ဒီဘက်ဒီဘက်မှာအကျိုးမပေးဘူး
အမေအမေနောက်ဝမရေယူငရဲမဟုတ်ဘူးအဝေးစီးကြဖို့ကြာဒါဆိုဆင်းလို့ကိုယ့်ကိုပြန်ထက်အတွက်ကြာဘုဆင်းလို့လုံနေတဲ့ကံတွေကိုကြည့်လိုက်မယ်ဆိုရင်ဥပါဒါဒကတွေရောင်းသွားဘူးဗျာဥပပိလကတိပဲဖြစ်တယ်မြဲတယ်ဆွဲတယ်ဖြစ်တယ်မြဲတယ်ဆွဲတယ်ဆိုတော့ဖြစ်တယ်မြဲတယ်ဆွဲတယ်ဆိုတဲ့အရာကကံတမ်းမှာကြည့်လိုက်တဲ့ခါမှာပေါ့နော်ရုပ်ကံမဟုတ်ဘူးရုပ်ကံဆိုရင်ဖြစ်မှဖြစ်မှာဟုတ်ဟုတ်ပြီနော်ဖြစ်တယ်ဆွဲတယ်မြဲတယ်ဒါဆိုရင်အာသနကံလည်းဖြစ်ဖြစ်မယ်အာသနကံလည်းဖြစ်မယ်ခက်တာဥစ္စာကသေခံနေမဟုတ်တော့အာသနကံလည်းမဟုတ်ပြန်ဘူးဥစ္စာမှာရှိတာပြောတာပါဒါမှဥစ္စာမှာလက်ရှိရှိနေတာအာသနကံရှိမယ်ကတ္တကံရှိမယ်ကုသလည်းဟုတ်မှာအကုသလည်းဟုတ်အောင်မယ်ပေါ့နော်ဒါတော့ဘာလဲဆိုဥစ္စာကိုဘယ်လိုတော့ပြောနိုင်မှာတော့ကံကအာနေတာဖြစ်တဲ့အတွက်ဒီဘောမှာကြိုးပေးဖို့လဲဦးဇင်းတို့ကအတိအကျပြန်ဘူးအတိအကျောင်းဒါဆိုရင်အခုလုံနေတဲ့ဒီကိုကုသိုလ်ကြီးကနောက်ဘောကြိုးပေးမှလို့မတိအကျသေးဘူးဘာဖြစ်လို့ဒီမှာ random ဖြစ်နေတာအာစနကံကတ္တကံအာစနကံကတ္တကံတစ်ခါကျရင်ကုသိုလ်အာစနကံဖြစ်သွားတစ်ခါကျရင်ကုသိုလ်ကတ္တကံဖြစ်သွားတစ်ခါကျရင်အကုသိုလ်အာစနကံဖြစ်လာတယ်တစ်ခါကျရင်အကုသိုလ်ကတ္တကံဖြစ်လာဦးဇင်းတို့က random ဖြစ်နေတာဘယ်မှစွဲမြဲတယ်ဆိုတာမရှိဘူးမိကြီးကိုဘူးအဲ့တော့အခုတိဥစဉ်လို့ဆုံးဖြတ်ချက်ချတော့မရဘူး။ငါသိပြီးရင်သိကြတယ်လူဖြစ်ကိုဖြစ်မှာနတ်ဖြစ်ကိုဖြစ်မှာပြောလို့မရဘူး။အဲ့ဒါကိုလူသိလူဖြစ်နဲ့ပြောတဲ့ပုံပေါ်တွေကိုညင်တာတမ်းနဲ့ညင်တာလူသိလူဖြစ်တာဆိုကံဗနာပေါ်ထားမှာတော့လူသိရင်လူလည်းဖြစ်နိုင်တယ်နတ်လည်းဖြစ်နိုင်တယ်မြန်မာလည်းဖြစ်နိုင်တယ်အပယ်လည်းကြာနိုင်တယ်ဘာဖြစ်လို့ကံကသိကြတာမဟုတ်ဘူး။ဒါဆိုဒီတော့သိကြမှာလို့မှာလေဥပက္ခရကတိပြောလိုက်ကောင်းတယ်ပြီကဇန်ရအောင်တော့ရှင်းနေပြီလားရှိဖို့မရှိရင်ကွန်ဖမ်မဖြစ်ဘူးဂရုကံဖြစ်ခြင်းရင်ကောင်းတဲ့ထဲမှာဂရုကံဖြစ်ခြင်းရင်တရားထိုင်တရားထိုင်ရုံနဲ့ဂရုကံဖြစ်တာပေါ့ပရမေဇံအနည်းဆုံးရအောင်ပရမေဇံရပြီးဆိုးမှဂရုကံဒါတောင်မှလေနောက်ဘက်အကျိုးပေးကိုပေးမှလားဆိုတော့ဇန်မလျှော့မှာစံလျှော့သွားရင်မပေးပြန်ကံရဲ့သဘာဝအဲကြောင့်ကံဟာဉာဏ်သိမြားတယ်မာယာများတယ်ပြောရမှာပေါ့နော်ဒါကြောင့်ကံလုံးဝယုံလို့မရဘူးဉာဏ်ပဲပြရယုံနိုင်တာဉာဏ်ကပြောင်းလဲမှုရှိဘူးတန်ကိုစလို့ပါလေမာယာများတယ်ကံကိုလေတန်ကိုထားနေတာဒါကြောင့်ဘဝတွေအခုထိကုလကာယဖြစ်နေတော့ကံသွားယုံမိတာလေဘုရားကံယုံကိုပြောတာမဟုတ်လားယုံကိုပြောတယ်ဒါပရမတ္တချက်ဒါပေမဲ့အာကိုပြောတာဟုတ်ဘူးမာယာများတဲ့လူကိုအာကိုမိရင်လက်စားခံရမှာပေါ့အခုကြည့်လို့ဥစ္စာတို့လက်စားခံနေရတယ်လူဖြစ်လိုက်နတ်ဖြစ်လိုက်မြမဖြစ်လိုက်အာနာလို့အပေါ်တက်တက်ပြတာတကယ်အပေါ်တက်မှာမဟုတ်ဘူးအောက်ကိုဆင်းဘွားတိကျသလောက်ပဲဒါကြောင့်မို့အခုဘုမားလေးအခုဒီကြောင်းနေတော့ဒီလောက်ဓမ္မရေလုံနေတာပဲဒီလောက်ဆောက်တည်နေတာပဲဒီနေ့ဥပုံနေဥပုံလက်ယူတာပဲကိုကိုကိုဆုံးဖြတ်ချက်ချလိုက်ပေါ့ဥပုံယူတာတရားထဲမှာမဟုတ်ပဲ ਨੇ တိတဲ့တဲ့ရွယ်ကစားပြီးတော့ဝါတွင်သုံးလားဆိုရင်ဥပုံကတော့ပုံမှန်ဆောက်ပြေဆိုအာစင်နေကံပဲလေနောက်ဘက်ပေးဖို့ပေးမယ်လို့ကိုကိုဆုံးဖြတ်ချက်ချပေါ့မရဘူးကိုကဆုံးဖြတ်ချက်ချမယ်ကံဆုံးဖြတ်ချက်အချပေးသေးဘူးနောက်ဘက်ပေးဖို့ပေးမယ်ကံဒီဒီဘက်ကလေးချက်နေရမယ်ပြီးတော့ဖြစ်တဲ့တဲ့ကရုဏ်ဖြစ်မယ်ဒါမှပေးတဲ့ထက်မှာနောက်ဘက်သာသရှင်များဒီတော့ပဲဘယ်တော့မှစိတ်ချမလဲဘယ်တုံးကမှစိတ်မချရဘူးကံမို့လို့ပြီးခြင်းနဲ့ခြင်းလာပြီးလိမ့်သာသဒီတော့ဘာလို့နေရမှာတော့အိတ်နေတော့သိရတယ်လုံးနေတာတောင်မှရဖို့မသိကြရင်အိတ်နေတဲ့ပုံပေါ်တော့သိရတယ်ပြီးကုန်မပြီးဘူးမပြီးတော့ကောင်းတဲ့ကံပြောတာမကောင်းတဲ့ကံတော့ပြီးလိမ့်မယ်ဘာဖြစ်လို့အိတ်နေတာကမကောင်းဘူးအိတ်ဒါထိနာမိတာလေတချို့ပြောတယ်အမလေးအိတ်တာအကုသို့ကိနာပေါ့ချိန်နှမိတာနေဝရဏလေးကုသို့မဖြစ်တာပါစေချာဘာမှစေမချာအဲကြောင့်ဘုရားကနိဗ္ဗာန်သာသွားလာနိဗ္ဗာန်သွားဖို့လို့ဆိုတော့ဉာဏ်ကိုပြောတယ်ကံနဲ့သွားလို့မရအောင်နိဗ္ဗာန်နဲ့ကံနဲ့လုံးဝမဆက်အခုပြောနေတာဥစ္စာက30ပုံထဲမှာလဲတဲ့ကံကြောင့်ပြောရတာ30ပုံကလွတ်တဲ့ဉာဏ်ကြောင့်ပြောလို့မရဘူးကံကြောင့်ပြောရင်ဉာဏ်နဲ့ဆိုင်လို့ဆိုင်လို့မတရားပူရရနဲ့ဘာမှမဆက်မရဘူးရဆိုတာကံကြောင့်ဖြစ်တာမဟုတ်ဘူး။ဉာဏ်ကြောင့်ဖြစ်တာ။ကံကောင်းလို့သာမရဘူးရရမှာဆိုရင်နိုင်ငံတစ်ခုမှာအကြီးဆုံးပုဂ္ဂိုလ်ကမဲ့ပူရနေရောပေါ့
ဖရရိတ်မှာတော့ဖရဖို့ဟုတ်ပြီနော်ဒါကြောင့်ကံကိုပြန်ကြည့်တဲ့အခါမှာအကြောင်းတရားအကုန်လုံးပြည့်ချရတယ်အခုဒေဝရတ်မရဲ့ကြတယ်ပေါ့တေပြီနော်ဟာဥပပိသဝေနရရဲ့ကြောက်ကိုကြမယ်မသိခင်ကတည်းကကြမယ်လို့ပြောကိုပြောထားတာနော်ဖရကြောက်ကိုကြမှာဘာဖြစ်လို့ confirm ပြောတာလဲဒီချက်နဲ့ကြည့်လိုက်တယ်ဖရဒေဝရတ်ရဲ့ခန္ဓာမှာအပြားတစ်ထောက်စာကိုကုသိုလ်စိတ်မရှိတော့ဘူးဥပါဒါနဲ့ကရုပ်ကံကျွလုံးတဲ့မှာဆိုတစ်ချက်ဖျားကိုလောက်ကြံတာတစ်ချက်သံဃာကိုတင်းခွက်တာတစ်ချက်ဒါဒီကံကိုဖြတ်ရရောက်တဲ့အချက်၄ချက်ဤသွားတယ်၄ချက်ကြီးတော့ရုပ်ကံဖြစ်လာတယ် 4-in-1 ပေါ့တခုဖြစ်လာတယ်ရုပ်ကံဖြစ်တယ်ရှင်ပြရင်ဇံရတဲ့ပုဂ္ဂိုလ်တောင်မှဇံလျှောရင်တော့ဘဝမတရားဘူးဆိုတော့ကံကျွလုံးတဲ့ပုဂ္ဂိုလ်ကြတော့အမေဘုမသေးပြီလေစောကားပြီးသွားပြီလေဇံကအချိန်မီပြုတ်နေတာဒါပေမဲ့စောကားရတဲ့ကံအချိန်မီမပြောက်တော့ဘူးအဲ့ကြောင့်သူကသေပြီးတာနဲ့အဝေစီကြောက်ကိုကြတာဒါကြောင့်မို့ဒီဝိရရဲ့ကံကိုကြည့်မယ်ဆိုရင်လက်ဖြတ်ကြည့်နိုင်လို့ရတယ်ဒါပဲလောက်တဲ့မှာ၄ချက်ဖြစ်တာကတစ်ချက်ပြီးမှာကနောက်ဘဝဒါဥပပိ္ပစာပေါ့နောက်ဘဝကြိုးပြီးပို့ပြီးဒါဆိုဒီကိုကြတော့ရောဥပပိ္ပစာဖြစ်ခြင်းမှာလည်းဖြစ်မယ်ဒါဆိုတော်တော်မသိကြတာပဲအဲ့ဒါကြောင့်မသိခင်မဲ့ပေါ်ရအောင်လောက်ခန္ဓာပေါ့မဲ့ပေါ်ခက်တယ်အခုရလွယ်နေလို့လားဘယ်ဟာမှမလွယ်ပါဘူးကံလည်းမလွယ်ဘူးဉာဏ်လည်းမလွယ်ဘူးဒါပေမဲ့မလွယ်တဲ့ကံကိုလုပ်လို့တည်ကြလားဆိုတော့မတည်ကြဘူးမလွယ်တဲ့ဉာဏ်ကိုလုပ်တော့တည်ကြတယ်ကံလုပ်လို့ဉာဏ်မကောင်းဘူးနော်ဉာဏ်ကိုလုပ်မှကံပါကောင်းတာတူနော်အခုကြည့်လိုက်ဒါဆိုဥစ္စာတို့ကိုကိုကိုထက်ကြည့်တယ်ငရဲ့အကြောင်းကိုကြားမလားဆိုတော့တည်ကြဘူးဘာဖြစ်လို့လုပ်တဲ့တည်းမှာအချက်လေးချက်မညီဘူးဖြစ်တဲ့တည်းမှာဒုက္ကံမဖြစ်သေးဘူးမဖြစ်သေးတဲ့အတွက်နောက်ဘဝငရဲ့အကြောင်းကိုကြားပြီးဥစ္စာတို့မှာပြောလို့မရသေးဘူးအပေချကိုကြမယ်ပေါ့နော်ပြောလို့မရသေးဘူးဒါဆိုရင်ဥစ္စလို့လူဖြစ်ကိုဖြစ်မဲ့နတ်ဖြစ်ကိုဖြစ်မဲ့ဘုရားဖြစ်ကိုဖြစ်မဲ့ပြောလို့ရလားဆိုတော့ပြောလို့မရသေးပြန်ဘူးဘာဖြစ်လို့ဂရုကံမှမဟုတ်တာဂရုကံမဟုတ်ဘူးအာသနကံအာသနကံဖြစ်မယ်ဆိုတော့ဗျာအာသနကံလည်းဘယ်တော့ရှာမှန်းမသိအာသနကံလည်းမြဲတူတာပြောရတာကိုယ်စကားနဲ့ကိုယ်သာမြဲတယ်ပြောရတာတကယ်တကယ်စိတ်ကစွဲခြင်းမှာစွဲတာပြန်မေးကြည့်ပေါ့နော်ဥစ္စာတို့နေတိုင်းနေတိုင်းလုံးနေပါတယ်ဆိုတဲ့ကံကိုတောင်မှလေစွဲပေါ်တော်တော်ခက်တယ်ဗျဘာဖြစ်လို့အပြေခြင်းပေါ့လက်လျှော့ခြင်းတာတော့ဘုရင်ဆန်းခြင်းတာအဲ့ဒါဆိုတော့ဗျာနောက်ဘဝအကျိုးပေးပေါ့တော်တော်ခက်တာပေါ့နော်မလွယ်ဘူးဒါဆိုဒီရောအခုသေပြီနောက်ဘောဆိုမရှိဘူးလားရှိတာပေါ့နောက်ဘောဆိုကံရှိနောက်ဘောရှိတာပဲဒါဆိုဘယ်ကံပြီးမှာလို့ဘယ်ကံပြီးလို့ဆိုမသိဘူးဒါကြောင့်နောက်ထပ်ကံတစ်မျိုးပြောင်းလာတယ်အပရာဝရိယဝိညာအပရာဝရိယဝေဒမီယသာဃာတာပိယဘဝမှာစာရွေအိမ်ပန်တီပေးပြီ။ကံဆိုဒီဘဝမှာပဲလုပ်ခဲ့တာမဟုတ်လေ။အရင်ဘဝကလည်းဆိုလုပ်ခဲ့တယ်။ဥစ္စာမှာဒုက္ခံရှိခဲ့ဖို့တယ်ပြည့်ပြည့်သွားပြီ။ဥစ္စာဒီထက်ကမှာဝိတ္တနာကံရှိတယ်ပြည့်ပြည့်သွားပြီ။မပြည့်ပဲနဲ့ငြင်းနေတဲ့ကံကအပရာပရိယပဲ။အဲ့ဒီကံကဒီဘဝမှာလုပ်ထားတဲ့ကံကိုလည်းကြော်ပြီးတော့ပေးတတ်တယ်။အာသနကံလေးနဲ့ဝင်ပြီးပေါ့နော်။ပေးတတ်တယ်။အိုးစံသိကောင်းတယ်။ပါရကနေနဲ့ပြောမယ်ဆိုပြောနေကြဖို့သူကပြောအောင်ပါပေါ့နော်အပရာပရိယဝိနည်းကံဝင်ပြီးသွားတာအိုးစရာသူတို့ဒီအာစနကံပေါ့နော်လက်ရှိမသိခင်ကမသိခင်အာစနကံဒီခါနီအိုးစရာပဲသူတို့ကလေအာ
ဝင်လာတာဝင်လာတာအခုပြောတယ်အပရာပရိယဝိနေကတော့ဒီဝတ်လုံးမှာဖြစ်တာမဟုတ်ဘူးနော်သူပြောခဲ့ပြီးသားတတိယဘောမှာစဥစ္စေတော့ဘယ်တော့ကတတိယဖြစ်ခဲ့တာလဲမသိနိုင်ဘူးအစမထင်သန္တရာကဥစ္စေတော့ရှင်သန်ခဲ့တာမဟုတ်ဥစ္စေတော့မှာကုသကံအကုသကံတော့ရှိနေပြီသားအဲ့ဒီကုသကံအကုသကံချောင်းနေတာဘယ်တော့အကျိုးပေးရမလဲဆိုတာပေါ့ဒါကြောင့်မို့ဒီဘောမှာဥစ္စေတော့အာစနကံနဲ့အတိတ်ကလောက်ခဲ့ဘူးတဲ့အပရာပရိယဝိညာဉ်ကံနှစ်ခုကိုပေါင်းစပ်ပြီးချုပ်ပြအောင်ဆိုလောက်ရတာဒါတော့မှစိတ်ချတာမဟုတ်ဘူးဝင်ပြီးသွားတာကိုကတွေ့လို့ဒီဇတ်တော်ထဲမှာပေါ့နော်တေဇာတို့နေမပူဇံနာဝိဝေဆိုပြီးတော့ဇတ်တော်ကြီးဆက်ပွဲရှိတယ်ဒါဖရာလောင်းရဲ့နောက်ဆုံးဆက်ပွားပေါ့နော်ဒါရင့်ကျက်တဲ့ဆက်ပွားလူလူတဲ့ကာလဆိုရင်900ရင်းတာက30အဲ့ဒီ30ထဲမှာနာရဒဇတ်တော်ဆိုတာရှိတယ်အဲ့ဒီနာရဒဇတ်ထဲမှာပေါ့နော်ဘယ်တစ်ပါးရှိတယ်အဲ့ဒီဘယ်မှာလဲပဲသမီးလေးတယောက်ရှိတယ်သမီးကအခုစာတောင်ဖြစ်လိုက်တယ်နော်ကြောက်စရာကောင်းတာပြောတာမှာကံတွေကအကြောင်းကံကိုချစ်နေတာမှားတာပဲကံချစ်စရာမဟုတ်ဘူးဘယင်ရှိမယ်သမီးကဥစ္စာပြီးတော့ဟုတ်စစ်သူကြီးစစ်သူကြီးကအာလာတာပြီးတော့ကျုံကဒီစကားဘယင်ကြီးကစိတ်ကောင်းရှိတယ်စိတ်ကောင်းရှိတာရှိတာပဲเนาะဒါပေမဲ့သူကြိုက်တာကိုလုပ်တတ်တဲ့အချင်းရှိတယ်ဘာလို့လဲဆိုယောက်ျားရှိပြီးသားမိမကိုလည်းပဲတော်ကောက်လို့ကောက်လောက်တာမျိုးကြီးလောက်တတ်တယ်သူကဘယင်ကိုတရားကြတော့ဥက္ကနာဆိုတဲ့ရတေးစီကိုသွားတာသူတော့ပါသွားတာကစစ်သူကြီးရဲ့ဂျုံရဲ့စစ်သူကြီးရောဂျုံရောပေါ့နော်စာတေသရညံပေါ့စာတေသရညံနဘဝမင်းနဘဝမင်းနဲ့ဆိုတော့ဘဝပေါ်များစွာမဟုတ်ဘူးနော်အခုစစ်သူကြီးမဖြစ်ခင်ရှိဘွားကြုံမဖြစ်ခင်ရှိဘွားကိုမြင်နိုင်တယ်သူကအာဩစရာပဲခေသူတွေမဟုတ်ဘောเนาะအဲ့ဒါနဲ့ဥက္ကနာစီကိုသွားတွားပြီးတော့ဘင်းကမေးတယ်မိဘကိုလှုပ်တွေးတဲ့တွေ့ဘာချိုးရရမလဲစိတ်ကောင်းထားပြီးတော့ကောင်းတာလုပ်ရရောဘာချိုးရမလဲသူမေးတာတော့အကောင်းကြီးမေးတာပဲအဲ့ဒါကိုအောင်ဆောင်ကြောက်စရာဗျာခေါင်းဆောင်မှားလို့တော့လေအတိုးကိုဒုက္ခများတာကိုဘယ်တော့မှမကောင်းတဲ့ခေါင်းဆောင်နဲ့မတွေ့ချင်ဘူးအတော်ပြဿနာများတာအတော်ပြဿနာများတာအဲကြောင့်ကျွန်းစုတော်နဲ့မလားသူတော်ကောင်းတဲ့သားတွေ့ရပါလို့ဒီအပေါ်လေသူတော်ကောင်းစိတ်ဝေးဖို့တော့လို့လို့တာပေါ့နော်ဒီလိုမှစိတ်ဝေးတော့သူတော်ကောင်းနဲ့ပြေဖို့မလွယ်ဘူးအခုကြည့်ဘာသာရေးခေါင်းဆောင်ဥက္ကနာကတော့ဘာပြောလဲဆိုတော့အမေဝဲဖြစ်ဖြစ်အပေဝဲဖြစ်ဖြစ်ကြိုက်တဲ့လောက်လို့ကြွေးကောင်းကျိုးဆောင်ရှိဖို့ဒီတိုင်းပဲဆိုးကျိုးဆောင်လည်းမရှိဘူးစော်ကားလည်းဘာမှဖြစ်ဘူးကဘာပေါင်း10000လေးတောင်ပြည့်ရင်ကောင်းသူရောဆိုးသူပါလွတ်မယ်ကျွတ်မယ်ပြီးရောကောင်းကျိုးဆိုးကျိုးဆိုတာမရှိဘူးတဲ့ကဘာ10000လေးတောင်ပြည့်ရင်ကျွတ်မှာပဲဘယ်သူသိတာမလဲကဘာ10000လေးတောင်ပြည့်ရင်သူကတော့လွတ်လွတ်ပြောလိုက်တာဒါပေမဲ့ခေါင်းဆောင်ပြောတဲ့စကားတစ်ခုပါကြောက်စရာကောင်းတဲ့အချက်ကိုသွားတွေ့ရတယ်။ဘင်းကလေတိတ်သဘောကျဘာဖြစ်လို့ तू ကမှားတာလို့ထား။ကောင်းတာပြီမကောင်းတာပြီအကျိုးမပေးဘူးအခုနင်းနဲ့ငါနဲ့တွေ့တာနိယတိဒါကံရသမတ်ချက်ကြောင့်တွေ့တာအဲဒါမျိုးကောင်းလို့လည်းမဟုတ်မကောင်းလို့လည်းမဟုတ်ဘူးကံရသမတ်ချက်အလုံးစုံကဘာပေါင်း8400ပဲ8400ပြည့်ရင်ရုံမာတဲ့ပုံကိုလည်းလွတ်သွားမှာပဲကောင်းတဲ့ပုဂ္ဂိုလ်လည်းပြောသွားမှာပဲအဲ့ဆိုဘယ်သူကောင်းနေမှာတော့
ကိုကိုလေးတွေတင်းပဲလေမကောင်းတဲ့အကူတော့ချုပ်ပေးတတ်ပါလို့ဒီလောက်မကောင်းတဲ့အချုပ်ပေးတတ်တော့သိနေတာတော့မှလေမကောင်းတဲ့ဆရာဝေးမိနေတာမျိုးလက်ချင်းလိုဖြစ်နေတာမျိုးလေဘာအချိုးမှမပေးတော့ရုံမှပြီဘောသဘောချလိုက်တာဥက္ကဋ္ဌတော့မှမရှိဘူးပဲဘောရှင်ပြားကိုလည်းဒီတော့မရှိဘူးတော့ဘူးနေတီးဆိုတဲ့အတိုင်းနောက်အကြောင်းဆိုတော့ရှင်မြတ်နေတီးတော့ပြန်တွေ့မှာဘောဗျာပြန်ချလာဘာဖြစ်လို့ပြန်ချလဲဆိုတော့သူကကြုံကြည်သွားတာကအမေအဲ့စစ်သူကြီးဆိုတဲ့ကျေးဇူးရှင်နဲ့ဘီစကဆိုကြုံကျေးဇူးရှင်နေရကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့ကျိုးဆိုတာမရှိဘူးတဲ့မကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကျိုးဆိုတာမရှိဘူးအာသူတို့နှစ်ယောက်ကပြောချလိုက်တော့ဥက္ကုဏပြောတဲ့စကားအမှန်တရားဖြစ်သွားတာယိုယိုပြောတာမဟုတ်ဘူးသူတို့ကပရမစစ်သူကြီးပြောတယ်စစ်သူကြီးဆိုရာသူကသိမှမသိပဲနဲ့နိုင်ငံကောက်ွက်နေတာဟုတ်ဗျာမသိဘူးသူစကားလည်းကျွန်တော်မျိုးကိုယ်တိုင်ဒီအကြောင်းတရားကိုသိနေတာတကယ်လို့သာမကောင်းတဲ့အကြောင်းရှိမယ်ဆိုရင်ကျွန်တော်ကောင်းတဲ့ဘွာရစေအကြောင်းရှိဖို့သူရဲ့မသိခင်ကလုပ်ခဲ့တဲ့အာစနကံစစ်သူကြီးကြီးမယ်နံပါတ်1ပေါ့နော်စစ်သူကြီးနောသတာဘုရားသတိထားတဲ့အတိုင်းမကောင်းတဲ့အကြောင်းတရားလုံးရင်မကောင်းတဲ့အကျိုးပေးမှာပဲဒါအသိထားတာဒါကြောင့်မို့မာကံမဝိပံကတော့ဦးဇင်းအခြေတည်ခဲ့တာလေဘဝမှာမကောင်းတာလုပ်ပေမဲ့မကောင်းတဲ့အကျိုးရတာတော့ဟုတ်တယ်ဒါပေမဲ့မကောင်းတဲ့အကျိုးကိုနောက်ဘဝရဖို့ရမယ်လို့သူကပြောလို့မရဘူးဒါဘုရားကလည်းပြန်ရှင်းပြတာမျိုးအခုတွေ့ပြီလေမသိခင်ကအာစနကံအမြဲလုပ်ထားတာကဝါတတ်တာကျွန်တော်ဟာတက်တက်လုံးနွားတက်ခက်တာတော့တကယ်လို့သာမကောင်းတဲ့အကြောင်းရှိမယ်ဆိုရင်ကျွန်တော်လူဖြစ်เสียအကြောင်းလည်းမရှိဘူး။ယာထုအကြီးဆုံးဖြစ်တဲ့စစ်သူကြီးယာထုလည်းရဆက်အကြောင်းမရှိဘူး။အခုကျွန်တော်ကြည့်လေကျွန်တော်လူဖြစ်လာတယ်။ပြီးတော့ယာထုတိတိရထားတယ်။အဲ့ဒါကြည့်သွားပြီးမကောင်းတဲ့အကြောင်းတရားဆိုတာမရှိဘူး။ဥက္ကုဏပြောတာမှန်တယ်။အော်နောက်တစ်ယောက်ထလာပြန်ပြီပြဿနာချူချူရဲ့လောက်ပြီးတော့ငိုးတာလေဂျုံအပိစကဂျုံအဟာမှန်လိုက်တာမှန်လိုက်တာတဲ့ကောင်းတဲ့အကြောင်းတရားကကောင်းတဲ့အကျိုးပေးတယ်ဆိုရင်မဟုတ်ဘူးတဲ့သူတို့နှစ်ယောက်အာသနကံကြည့်မယ်ဒီအာသနကံခဏထားရအောင်နော်သူတို့နှစ်ယောက်အာသနကံအိုးစရာပဲနှစ်ပတ်နှစ်နှစ်ပတ်နှစ်ကဂျုံပေါ့နော်အပန်းကဂျုံဂျုံကဘာလုပ်လဲဆိုတော့သူကလူတန်းသူတရားတွေကသိကောင်းတာလူတွေကတရားတတ်တာကိုသိအားကိုတယ်ပညာတိကအားကိုတယ်တတ်တာတရားသိအားကောင်းတယ်ဘာဖြစ်လို့ဆိုတော့သူကမသိခင်ပေါ့နော်မသိခင်သမောဘီဇကမဖြစ်ခင်မသိခင်သမောအာလာတာမဖြစ်ခင်ဒါအရင်ဘုရားပြောနေတာမသိခင်သမောဘီဇကဂျုံမဖြစ်ကဲဘွားတော့တာပေါ့အရင်ဘွားပါပေါ့နော်တရားတွေသိကောင်းတာဘာဖြစ်လို့ဆိုသူတို့ကောင်းနေသွားတွေ့တယ်သူတို့ကောင်းပြောတယ်ကောင်းတဲ့အကြောင်းတရားရှိရင်နောက်ဘွားတွေမှာကောင်းတဲ့အကျိုးကိုခံစားဆန်းစားရတယ်ကွဒါကြောင့်ကောင်းတဲ့အကြောင်းတရားလုံးယုံလိုက်တာသူလေးရာသမျှပိုက်ဆံအောင်လှူတယ်တန်းတယ်သေတဲ့တိလှူသွားတာဒါပေမဲ့ကောင်းတဲ့အကျိုးရှိတဲ့ဆိုရင်ကျွန်တော်ကကြုံဖြစ်เสียအကြောင်းမရှိဘူးအခုလေဒီလောက်လှူဒန်းတာထားတာတောင်မှကျွန်တော်ကကြုံဖြစ်တဲ့ဆိုတော့အောင်းတဲ့အကျိုးဆိုတာဓမ္မရှိလို့လေအာမန်ပုဂ္ဂိုလ်တွေမဟုတ်တော့ပြီးခဲ့တဲ့ဘဝပြန်မြင်တာကိုယ်ရင်ယုံပြီပေါ့သူတို့နှစ်ယောက်ရဲ့ကံကိုဘယ်သူမှမသိဘူးလေတကံဝင်ပြီးသွားတယ်လေသူတို့မှဝင်ပြီးသွားတာကလေအာသနကံဝင်ပြီးသွားတာဒါပေမဲ့အဲ့အာသနကံလည်းအခုမှလုပ်တဲ့အာသနကံပေါ့အဲ့ဒါသိစီရင်တရားမဟုတ်ကံဘယ်တော့မှမသိဘူးဆိုတာသိစီရင်ဘဝတိုင်းဘဝတိုင်းမှာဦးဇင်းတို့မလုပ်ဘဲနဲ့ဖြစ်နေတာကံတွေအဲ့ရနိုးတာနဲ့စိတ်ကစပြီးကုသိုလ်စလားအကုသိုလ်စလားဦးဇင်းတို့မသိဘူးကိုယ်ကမလုပ်တာကံအလုပ်လုပ်ပြီဗျာ
အခုဝင်ပြီးသွားတဲ့ကံကတတော်ကိုကိုးကားနိုင်တယ်ပြောမှာပေါ့နော်သူတို့နှစ်ယောက်မသိဘူးသူတို့နှစ်ယောက်မသိတယ်ဆိုသူတို့ကမြင်တာကတက်ဘွားပဲမြင်တာကိုဇံပင်ရင်ရတဲ့ပုံကတော့မှတဘာ40လောက်ပဲကောင်းအောင်မြင်တာတန်တရာတစ်လျှောက်လုံးဖြစ်ခဲ့တဲ့ဘဝမြင်တယ်ဆိုတော့ထုံးစံမရှိဘူးဒါကြောင့်ဘဝမြင်လို့ကောင်းပြအနေနဲ့နောက်ထပ်ဘဝတွေဒုက္ခကြောင့်မှဆိုလို့သာကောင်းပြတာမျိုးအဲသူတို့နှစ်ယောက်အဲ့လိုပြောတော့အမလီမင်းကရှုံတော့အဲ့မှာရူဇာမင်းသမီးကစိတ်ကူတယ်ရူဇာမင်းသမီးသူကဆလီဘဝမြင်တာအမနှစ်ဘဝမြင်တဲ့လူကပြင်းအောင်မြင်သေးတယ်ဒီဘဝနေတော့ရှေ့ကိုလည်းသူမြင်တယ်ရှေ့ကိုခုနှစ်ဘဝတယ်ဒီဘောနေတော့နောက်ထပ်ခုနှစ်ဘောလည်းပြီးနေတာသူသိနေတယ်ကြားမယ်ဆိုဘုရားမင်းသမီးဆိုချားမလို့မဟုတ်ဘူးရှင်အာနန္ဒာမိမမိမကြောင်စရာဗျာကံတွေလေ31ဘုံသောလောကမှာကျင်လင်နေသေးတယ်ပြီးဘာမှမဆိုဖြစ်နိုင်တယ်အဲ့ကြောင့်လူကောင်းတွေပေါင်းတဲ့ပေါင်းမိတဲ့အချိန်မှာစိတ်ကောင်းကိုထားတော့ပြောင်းလာတော့စိတ်ကောင်းထားရုံနဲ့မလုပ်တော့တော့ဒါကြောင့်သာစိတ်တပရိယတ်တယ်မကောင်းတာရှောင်တယ်ကောင်းတာဆောင်တယ်ဆိုတော့မလုံတော့ဘူးအဲ့တော့ဗမာတွေကခုထီးငါတို့ကစိတ်ကောင်းရှိတာပဲငါတို့ကောင်းတာလုပ်နေတာပဲမမှန်သေးဘူးရှင်အနန္ဒာကကောင်းလို့လားရှင်အနန္ဒာအဲ့ဒါဥစ္စာမင်းသမီးဘင်းရဲ့သမီးတော်မသိတပည့်လက်ဉာဏ်စံပေါ့ဘာဖြစ်လို့မိမဖြစ်လာတာလဲဆိုတော့ဘဝတစ်ခုဒါဆလိဘဝဆိုတော့ရှိကိုခုနဲ့ဘွားနောက်ကိုခုနဲ့ဘွားကိုအဲ့ရှိခုနဲ့ဘွားမတိုင်ခင်တော့ကတထေသာကြည်ကြည်တဲ့ချမ်းသာတာဘေးကမြောက်ပေးတာလေအကြံဘေးတွေလေပါပေါင်းညာစာတွေအကုသို့လုပ်ဖို့တိုက်တွန်းပေးတာလေအဲ့ကြောင့်ခုမှခေါင်းပါလာတယ်ဒီခေါင်းဟာလေကောင်းကြီးမကောင်းကြီးမကောင်းကြီးတွေးဖို့အဲ့ဒါတော့မတွေးမိဘူးဗျာအာတော်တော်မလွယ်ဘူးလို့အဲကြောင့်ဒီအသက်ကြီးနေတဲ့နမှာခုဒီအမှန်မရှိသေးဘူးလားတော့ပြောရည်တာဘောအဲ့လိုကအဲ့မှန်ဒီပါမီဖြည့်လာပါတယ်ဆိုတဲ့ပုဂ္ဂိုလ်ဘလောက်ကြာတော့လို့လဲအဲ့ဒါတောင်မှမိမသွားဖြစ်တာဘာကြောင့်လဲဆိုတော့ဝိုင်းမြောင်ပြေတော့လေအာတရေသာချမ်းလဲချမ်းသာတာလေအလို့ဆိုလှုပ်ရလဲမလို့ဘူးပြေပြေပွားပါနေဖို့ဒုသနာတော့လို့ပေါ့အာအပြိုမှန်တယ်များပတ်စံပြီးဖြစ်စီတာရှင်အာနန္ဒာနော်မြင်တာနဲ့ချစ်ကြတာနဲ့ချစ်ခံတဲ့ပုဂ္ဂိုလ်ဒီကိုယ်ဆင်းရပါအဆင်ပုံတို့ကြောက်စရာကောင်းကောင်းတာပြောတာပါအဲ့ဒီဘဝနေပြီးတော့သိနေရကြပါဒါမဲ့ကံကျွင်းကကြံ့နေတာပေါ့ငရဲကလွတ်လာပြီးတဲ့အခါမှာမြောက်ဖြစ်သင်္ခန္ဓာလေငွားဖြစ်သင်္ခန္ဓာပဲဟောအခုခုနဘဝမြောက်ဘုရားမင်းသမီးဖြစ်လာတာနောက်ထပ်နှစ်သမီးဖြစ်အောင်မှာတရားမင်းရဲ့မိမဖြစ်လို့ဖြစ်အားအစုံနဲ့သူမြင်းနေတာဆိုတော့လေအဲ့ဒီနှစ်ကောင်ပဲပြောကြပါဆိုယုတ်တိယုတ်ကံပြောတာမဟုတ်ဘူးနှစ်ကောင်ပဲပြောရမှာပဲဘင်းကိုကောင်းမြောက်ပေးတာလေဟာကျူးလွန်လိုက်တဲ့အပြည့်နိုင်ငံမှာတတော်ကိုကူကားနိုင်တယ်ခဲ့တာကသမီးဘယ်လိုပြောပြောအဖေကြီးအဖေမှားနေပြီအဲ့နှစ်ကောင်ပြောတာနှစ်ဘွားပဲမြင်တာသမီးကအကုန်မြင်ထားတာဟေးယုံလင်းငါမွေးလို့လူဖြစ်လာတာအဖေပမာလို့ပမာလို့ဒီတိုင်းပဲအမနေကအမေတက်သားသမီးတလားကြီးတာလားအဖေတက်သားတလားကြီးတာလားကောင်းရင်ကောင်းတယ်ဘောဆိုရင်ဆိုတယ်ဘောအဲ့ဒါကိုအာနာပါဝါအဖေဆိုတဲ့စကားနဲ့သမီးရဲ့စကားကိုထည့်ပြတာသမီးရဲ့အဖေပြီးတဲ့ပိုက်ဆံလေးနဲ့ပြောပြောနေစမ်းပါအဖေဝင်မလျှောက်ပါနဲ့ဩဒုက္ခများလေ तू ကမြင်လဲမြင်ပြီးမြင်လဲမြင်နေတယ်ရမယ်ဆိုတာပေါ့အဖေဖြစ်နေတော့ပြင်ကျင်တာပေါ့နောက်ဆုံးမရတော့လေတိုင်တရတာအမနာရတပြမကျမရဆင်းတာရင်းမြန်တာလာပြင်ပြီးပါတော့ခေါင်းဆောင်ဖြစ်တဲ့ဘင်းပြည့်စည်ပြီဆိုရင်နိုင်ငံသုံးလို့ရမှာမဟုတ်ဘူး
အဲ့ဒါငါလက်ထက်ဒီမှာဆင်းလာတယ်တော်သေးတာပေါ့ကြောက်သွားတာပေါင်းရင်မှရပ်ပြန်နေရတာလေဒီမှာကြီးကိုပထမတော့ယသိပုံစံနဲ့ပဲနောက်ဘဝရှိတဲ့ဆိုရင်တပြီးတော့ပဲဆန်ချီလေးတယ်သူကလည်းဝန္နပါတယ်ချီတာဘဝလည်းပြန်ပြောတယ်နေလို့ငရဲရောက်မဲ့ပုံငရဲမှာလည်းမတောင်းနိုင်ဘူးရှိရှိမလေးမဟုတ်တာလောက်တာများတဲ့ပုံကိုတရားသွားမယ်လမ်းကိုငါကောင်းကောင်းသိတယ်ဖះလောင်းနာရတတ်ပြီမှာဒီစားတို့နေမှာဘုရားနာဝိဝိမှာနာဆိုတာမကောင်းတဲ့အကြောင်းတရားရှိကိုရှိတယ်မပေသေးလို့သာမပေသေးတာကိုမရှိဘူးထင်ပြီးကျွလွန်နေရင်တော့မင်းတွေကောင်းစရာလမ်းမရှိဘူးတော်သေးတာပေါ့ကျွတ်သွားလို့ဒီနှစ်ကောင်းလာပြီသူတို့လုပ်တဲ့လောက်တော်တော်ကိုကရာတယောက်ကစစ်သူကြီးမာကြဖြစ်လာတယ်ဒါဥစ္စာတို့ဒါအာဆင်နဂန်ကြီးမယ်ဆိုရင်သူတို့ကမတည်ခင်ဘဝကနွားသားသမားတယောက်ပြီးတော့တတ်တာတရားရှိတော့လူတန်းပိတ်ကန်းတာရေးဆက်လူတော်တော့အဲဒီမှာပါအောစရာပဲဘာဖြစ်လို့သူလိုချင်တာလဲဒါပေမဲ့ရတာကြုံကြည့်ရအောင်ဒါမတည်ခင်တော့အခုလာမယ်သေခါနေသေခါနေအာဒနကံသူတို့အာဒနကံဝင်လာတာအာဒနကံတိနေဘာကြောင့်စိတ်သူကြီးဖြစ်တယ်ဘာကြောင့်ကျွတ်ဖြစ်တယ်ဒီအာဒနကံဝင်တာဒီဘဝမှာလောက်ထားတာမဟုတ်ဘူးဘဝဘဝကလောက်ထားတဲ့အပရာပရိယဝိညာဉ်ကံခေါ်တယ်အပရာပရိယဝိညာဉ်ကံအဲ့မှာလဲတည့်ရှိမယ်ပြီးတော့မရှိမယ်ဒီနှစ်ယောက်တည်းပရမသုံးတရားကိုသင်ကြအောင်အာသနကံဝင်လာတာကပန်းလူတဲ့ကံဝင်လာတယ်အာသနကံဒီခါနေ့မှာပေါ်လာတယ်ဘယ်တော့မှလုပ်ခဲ့ရဆိုရင်အရင်ဘဝပါကံရဲ့အကျိုးများပေါ့ဒါကြောင့်အာသနကံလောက်ပါလို့ပြောအပ်တာပဲဒီဘဝအကျိုးမပေးတဲ့ကိစ္စမရှိဘူးနောက်ဘဝအကျိုးမပေးတဲ့ကိစ္စမရှိဘူးတစ်ချိန်ချင်းမှာတော့ကျိုးပေးပါမယ်မြောက်တာလောက်အခုဝင်ပေးသွားတာသူကပန်းလူပြောတယ်ဖះကိုတင်ညူလွန်းလို့အနောဇာပန်းကုန်းနဲ့အာရပါရကြည်ရနေနဲ့လှူခဲ့တာဒါပေမဲ့အဲ့ဒီအချိန်တုန်းကအိတ်ကအကျိုးမပေးသေးဘူးပရမဘဝမှာလည်းအကျိုးမပေးဒုတိယဘဝမှာလည်းအကျိုးမပေးတော့အပရာပရိယဖြစ်သွားတယ်တတိယဘဝနေတော့နိဗ္ဗာန်မရောက်မခြင်းအကြောင်းတက်ဆိုင်အကျိုးပေးမယ်ပေါ့အခုဝင်ပြီလေအာသနကံဒါကြောင့်မို့ကံသူ့စိတ်ချက်ဝင်လာမှာကိုယ်စိတ်ချက်ဝင်လာမှာမဟုတ်ဘူးအဲ့ကြောင့်ကံကိုအောင်မကိုနဲ့လို့ပြောတာပေါ့ဝင်လာတယ်ပန်းလို့တဲ့အကျိုးပန်းလို့တဲ့အကျိုးအာသနကံတွေကဝင်လာတယ်ဘယ်တော့မှလဲဆိုတော့ဒီဘဝမှာလောက်တာမဟုတ်ဘူးနော်အပရာပရိယဘယ်ဘဝဆိုတာတော့သိကြလို့မပြောထားဘူးအပရာပရိယဝရဏိယအရင်အရင်ကလောက်ခဲ့တဲ့ကံကအာသနကံတွေနဲ့ဝင်လာတဲ့အခါမှာပန်းလို့တဲ့ကံအကျိုးပြလိုက်တော့သူကအာလာဒာစိတ်ကြီးဖြစ်လာတာတဲ့ဟောနောက်ထပ်နံပါတ်2ဆိုရတဲ့အပြစ်သူလည်းအာသနကံဝင်လာတာဘယ်တော့မှလဲဆိုအပရာပရိယဒါကြောင့်မို့ပန်းလို့တဲ့အကျိုးကြောင့်အာလာဒာစိတ်ကြီးဖြစ်သလိုဆိုရတဲ့အကြောင်းကြောင့်ချုပ်ဖြစ်တယ်ဘယ်တော့မှလည်းဒီဘွားပိဇကကြုံဖြစ်တာတဲ့ဘဝတစ်ခုမှာနွားပြောင်နေတယ်လို့နွားပြောင်လို့ဒေါင်းတောင်းနေအောင်ရှာနေတဲ့ကြားထဲမှာပုံတွေပါနေပြီးတော့လမ်းပြောင်လို့သွားပြေးတာတခါကြီးရေဇင်းလမ်းပြောင်နေလို့ဒီနေရာသွားခြင်းနဲ့အဲ့ဒါဘယ်လမ်းသွားမလဲပေါ့သူကဒေါသဖြစ်နေတဲ့အချိန်သွားမိတယ်ဆိုတော့အရှင်ဘုရားတို့ဘုန်းကြီးတွေကကြုံကြနေရစကားသိများတာอืมกายกันမဟုတ်ဘူးကိုယ်စီကံနဲ့ဆိုလာတာကံကံပဲအခုတို့မသိခင်ဘုရားတေခါနီးမှာအာသနကံနဲ့ပေါ်လာတယ်ဒါပေမဲ့တေခါနီးမှာလောက်ခဲ့တာတော့မဟုတ်ဘူးအရင်ဘုရားကလောက်ခဲ့တဲ့ကံတေခါနီးမှာပေါ်လာတော့ဆိုလာတဲ့အပြစ်ကြောင့်သူက
ချွန်ပြစ်သွားတာဒါသူတို့မမြင်သေးဘူးအဲကြောင့်ကံလေကောင်းတယ်ဆိုလဲရှင်ပြန်မကောင်းဘူးဆိုလဲအထင်သေးနေပေးနိုင်တာချီပဲပေးနိုင်တာချီပဲအဲကြောင့်စလို့စိတ်ထဲမှာဖြစ်လိုက်ပြီဆိုရင်ပေါ့နော်โซคนเจยဆိုတော့ကြောက်เสียကောင်းလိုက်တာနိဗ္ဗာန်မြတ်မချက်ချိုးပေးနိုင်တယ်ဆိုတော့မပေးတယ်ဒီဘဝမှာလည်းချိုးပေးနိုင်တယ်နောက်ဘဝလည်းချိုးပေးနိုင်တယ်နိဗ္ဗာန်မြတ်မချက်ချိုးပေးနိုင်တယ်အချိုးပေးမယ်လို့ပြောတာမဟုတ်ဘူးအချိုးပေးနိုင်တာအဲ့ဒါကံကိုနားလဲပေါ့တိုးခက်တယ်အဲ့ဒါဘုရားလည်းပြောတယ်မာကံမဝိပကတော့မာပြောတာကံနဲ့ပတ်သက်ပြီးငါတော့ဒီဘူးမှမရှိဘူးအဲ့သူကိုယ်သူပြန်ပြောရတာပေါ့ဗျာဟုတ်ဘူးတင်းခဲ့တဲ့အချင်းတိခဲ့တဲ့တိကမြန်မာတော့မဟုတ်အခုကြည့်ပါလားဘလောက်ထိကိုကားနိုင်နေတယ်ဒါကြောင့်မို့ဦးဇင်းတော်ကကောင်းတာလည်းကောင်းတယ်ကြွကြမှာမကောင်းတာလည်းမကောင်းတယ်ကြွကြမှာဆိုတော့ခပ်ပေါ်ပေါ်လေးပြောတယ်ပေါ့တာတကယ်တကယ်တိကြတာမဟုတ်ဘူးမကောင်းတာလုပ်ခဲ့ပေမဲ့လို့တခါကျကောင်းတဲ့အကျိုးရတာလည်းရှိတတ်တယ်ဒါပေမဲ့မကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးရတာမဟုတ်ဘူးကောင်းတဲ့အကြောင်းတရားကရှိခဲ့ဖို့လို့ကောင်းတဲ့အကျိုးကိုရရှိသွားတာဒီတဲ့ပဲမကောင်းတာလို့လို့ကောင်းတာရတာမဟုတ်ဘူးကောင်းတာလို့လို့ကောင်းတာရတာအတိတ်ဘဝဘဝပေါင်းများစွာကကောင်းတဲ့အကြောင်းတရားတွေရှိနေလို့ဒီဘဝမှာမကောင်းပေမဲ့အဲ့ဒီကောင်းတဲ့အကြောင်းတရားသူထောက်ပံ့နေတာဖြစ်တဲ့အတွက်ချမ်းသာနေတာလေအဲ့တော့သူအားချမိတတ်တယ်တဲ့ဘဝစာမြင်ပြီးတော့ဘဝထင်မကြည့်နဲ့ခက်တာကလူဆိုတဲ့ပုံပါလေကံကောင်းတယ်ဆိုတာပစ္စည်းဥစ္စာများတာပဲကံကောင်းတယ်ပြောနေတာထင်းနေတာအိုးပစ္စည်းဥစ္စာထုတ်လုပ်နိုင်တာဆိုတာကံကောင်းတယ်မြင်ရင်မချီးသွားချီပေါ့ပိုက်ဆံထုတ်တဲ့စိတ်တွေဆိုဘလောက်ကံကောင်းလို့သူသုံးရလားကားလေးဆိုရင်အိုးဒီနေ့ကိုစီး200 300ထုတ်တဲ့စိတ်ုံတွေရှိတာပဲလေဒါကကံကောင်းနေလို့လားအသိဉာဏ်မပါတဲ့ပုဂ္ဂိုလ်တရားရဲ့အသုံးပြုမှုကကံကောင်းခြင်းအကြောင်းတော့မဖြစ်ဘူးပြောကံစုတ်တယ်အဲ့တော့ဟိုပစ္စည်းချမ်းသာရင်ချမ်းသာတာပဲစီထုံးစံပါပဲဗျာလူတွေကလေလှူနိုင်တဲ့ပုဂ္ဂိုလ်လည်းအားကြတာပဲဒီတိုင်းပဲရုပ်မာပြီးချမ်းသာတဲ့ပုဂ္ဂိုလ်လည်းအားကြတာပဲနောက်ကပါလာတဲ့ကံတွေကိုမမြင်ဘူးဘယ်ရာမှအားကြစရာမတော့ဘူးကိလေသာကင်းအောင်သာကြိုးစားရပါကံဆိုတာကိလေသာကင်းအောင်တော့ပေါ့ကိလေသာကိုကြည့်အောင်ဝေပေးတာဒါကံလို့ပဲအဲ့ဒါမှအဝိဇ္ဇာတဏ္ဍဥပါဒဏ်ရှိနေရင်သင်္ခါရဏတမဘုရားသူကထုတ်ချက်လို့ရမှာထုတ်ချက်လို့ရမှာဝိညာဉ်နာသရဏဖတ်တာဝိရဏဆိုပြီးတော့ဝိပါကကိုလည်းအကျိုးတွေပေးလို့ရမှာလေဒါကြောင့်ကံရဲ့တဘာဝကကိရိသာကုံအောင်ဘတော်မှမလုပ်မကောင်းတဲ့ကံဆိုရင်တော့မိစာထက်သူတို့မိတဲ့ကိုတိုင်ကီလိုက်ယူပြီးတော့လေဓာတ်စီကောင်းထက်သူတို့ပေါ့ကောင်းတာဆိုရင်တော့တိုင်ကီလိုက်မဟုတ်ဘူးမိထုတ်လေးတွေထုတ်ခြင်းထုတ်ခြင်းထဲနေတယ်လို့ပဲအဝိဇ္ဇာတဏဥပါဒအမြဲတမ်းရှင်သန်နေတာကံကြောက်ကံကြောက်လည်းပဲအဝိဇ္ဇာတဏဥပါဒရှင်သန်နေအဝိဇ္ဇာတဏဥပါဒကြောက်လည်းပဲကံရှင်သန်တာကိုကံကောင်းခြင်းလားမေ့ကြည့်အောင်ကိုကိုယ်တိုင်လည်းကံကောင်းခြင်းခဲ့တာပဲဘာကြောက်ကံကောင်းခြင်းမှမသိဘူးဘာလဲပတ်စံမြင်မြင်ရှိရင်မဟုတ်ပါဘူးကအခုတို့မြင်မြင်လုံးဝရတယ်ပြန်မေ့ကြည့်အောင်လေဘာကြောက်ကံကောင်းခြင်းလားလဲပြောပါလိမ့်မယ်မရခင်ကတော့ဒီတော့လှူခြင်းလို့ပေါ့တန်းခြင်းလို့ပေါ့စကူးမမြင်နဲ့ကိလေသာကိုလုံးဝအထင်မသိဘူးအေရော်ရီမြင်းဆိုတာတည်တဲ့မဲ့ပမာဏနိုင်ငံကိုဗီယက်ခွင့်ပိုက်ထားတာလေအဲ့မှာစကိုင်းမှာလည်းအေရော်ရီမြင်းရှိတာပဲစကိုင်းကပြည့်ပြည့်တာပဲလေဒီကမားတယောက်မင်းကုန်းဘက်ကနေပြီးတော့မန်လေးဘက်ကိုလှေစီးပြီးဆင်းလာလေကနေပါလေရောဒုမရဲ့ရေးကမကူတက်စကန်းဆိုတဲ့တောင်ပေါ်မှာမိနေနိုင်ပဲဗျာဘုရားတွေကဝေးနေတာအဲ့မှာလဲဗျာဆုံးပုံရရှင်ဆိုတော့ရှိတာကိုနေတဲ့ဒကမလဲစဉ်းစားမဟုတ်ဘူးတတိသူကနေတော့ဘုရားတိုင်တယ်တာပေါ့အရှင်ဘုရားဒီပြီးတော့အသက်တာမသေးဘူးဒီတော့တာအသက်ရှင်ခွင့်ရမယ်ဆိုရင်ဒီတော့ပိုင်တဲ့စီစဉ်အားလုံးကိုလှူပါမယ်ဒီအသက်ရှင်ခွင့်ပေးပါဒါမျိုးအဲ့ဒါနဲ့ကံကောင်းတယ်ပြောမှာပေါ့လေတိတုံနေလို့ပြောလာတော့ဖက်ပြီးတော့ရှင်ဗျာမြေကြီးနဲ့ခြေတော်နင်းရရင်စီစဉ်တဲ့ဘက်လှူပါမယ်တဲ့က
အချင်းချင်းပြောင်းလာတော့တဝက်ဖြစ်သွားတာလူကတည်တဲ့နိုင်ပဲဗျာရေနေတယ်ဆိုတော့မြေကြီးနေလာမှာမဟုတ်တာရက်ကန်ဖြစ်နေတော့အဲ့မှာလ ీల လိုလားမသိဘူးနင်းနေပြီတော့မြေကြီးနဲ့ခြေတော်နဲ့ထိတာဟုတ်အေးငါဗာမြန်ပြောနေပြီပါလေတန်ချီလူမရတခုမှမရှိတော့ဘူးငါဘာဒီပြောနေပြီပါလေဆိုလိုတာဘာမှမပြောဘူးလူဆိုတဲ့ပုဂ္ဂိုလ်ကမချမ်းသာခင်ကချမ်းသာခြင်းလေပြောလိုက်ရင်ဘာကြီးလူဖို့ညာလူဖို့အဲတကယ်ချမ်းသာကြည့်ဗျာကောင်းတဲ့ကံလို့ပို့တယ်မကောင်းတဲ့ကံလို့ပို့ပုံညာသွားတယ်အဲကြောင့်ဘာကြောင့်ချမ်းသာကြည်လာလဲဘာကြောင့်လူဖြစ်ကြည်လာလဲဘာကြောင့်နတ်ဖြစ်ကြည်လာလဲဘာကြောင့်ပြမဖြစ်ကြည်လာလဲ reason ကိုပေးနိုင်ရင်ဒါဉာဏ်ခေါ်တယ်တကယ်ဝိသဒနာဥပါဒံဉာဏ်ဖို့ဆိုရင်ဉာဏ်မရှိနဲ့ဉာဏ်တာမဟုတ်ဘူးလေဘုမာတော်တော်များများတတ္တတရားနဲ့ဖျံတရားသံဃာယနာသုံးပါးကိုးကွယ်တဲ့အပြင်တတ္တတရားနဲ့ဒါနသီလပါဝနာလုပ်နေကြတာဉာဏ်နဲ့လုပ်တာပေါ့ဒါကြောင့်မို့ဒုရန့်ကြီးကြည့်ကံကောင်းကျင်တာကံပြောင်းကျင်တာကံပြောက်ကျင်တာမေးရင်ပြောင်းတာပါပြောတာလေပြောက်တာပါပြောတာလေကံကောင်းကျင်တာပေါ့အခုကံကောင်းလို့ကံကကိုယ်ကလုံးရတယ်ပြောပြီးသားကံလောက်မာယာများတာကံလို့ရှိတယ်အဲ့ဒီမာယာများလို့ပဲကိုယ်ရုษาမင်းသမီးကြည့်ရောရှင်အနန္ဒဘောကနေတော့မင်းသမီးဖြစ်ရတဲ့ချင်းလေမိမဖြစ်ဘူးတဲ့ပါမှတ်တော့အိုးကြောက်စရာကောင်းလိုက်တာဒါများကံကောင်းကျင်သေးတယ်တဲ့ရန်နာပြိမဲ့ပုဂ္ဂိုလ်တော်မှလေဒီလိုဖြစ်နေတာအဲကြောင့်ဒီဘဝလာကောင်းတာဒီဘဝပဲရှိတယ်ဒုက္ခတွေဆိုရင်မတန်းတာပဲနဲ့ဝဲလေဝဲလေနဲ့ကိုယ်နာမှာရှိတယ်ဘယ်လိုဒီဒုက္ခများဆိုအတိအဆုံးဖြစ်မှာပေါ့နော်ဆံတန်ကြလို့လည်းမရမိတန်ကြလို့လည်းမရအကုန်လုံးဒုက္ခတွေကြီးပဲဆံကလည်းတက်လိုက်တဲ့ဈေးမိကလည်းမြင်နေနိုင်ပဲအခုဆိုရင်မကြခင်မှာလမောင်းတောက်လာတော့မှာဟာလေဒုက္ခတွေကိုကိုယ်ကပေးနေကိုယ်ကပေးနေတာမှာကိုယ်အဲ့လိုမဟုတ်ဘူးမင်းမီးလေးလာရအဲကွန်ရတော်ပြီပေါ့မီးလိုက်ပြီးပြတ်တတ်ပါတယ်အဲကွန်ရှိရင်အဲကွန်ပြတ်တတ်ပါတယ်ဖြစ်ပြီးပြတ်တတ်တဲ့သဘောကိုမြင်မှဉာဏ်လို့ခေါ်တာဥစဉ်လို့အကောင်းပဲလိုချင်တာကံအကောင်းဆိုးကိုမြင်မှဉာဏ်ခေါ်တယ် advantage disadvantage အကောင်းတဲ့ဆိုးကိုတွန်တွဲပြီးမြင်တတ်လို့ခြင်းဒါဆိုကံမကောင်းဘူးကံမှန်တယ်ဗျာမာယာတိမ်မြတ်တာဖြစ်လို့လေပရမဆိုအကောင်းရဆောင်တယ်ဒုတိယပြက်ပြတယ်ပြက်တဲ့အချိန်မှာစိတ်ကမမှန်တဲ့ပုံကိုယ်ဆိုရင်ကြာသွားတယ်စိတ်မှန်တဲ့ပုံကိုယ်ဆိုရင်ပြန်ပြင်းတယ်ပြန်တော့တယ်အဲ့လိုနဲ့ပဲလဲထွက်နေတဲ့ပုံကိုယ်ကလွန်နန်းဟာဘနာရှာမန်ပြီးတော့တယ်အဲ့ကြောင့်ဗုဒ္ဓလောကမှာတွင်ထုံးပေါက်လာတာကံကောင်းပုံဟုတ်ဉာဏ်ကောင်းပုံတနည်းအားဖြင့်ဆိုရင်သန္တရာလဲဖို့အတွက်ပြောတာမဟုတ်သန္တရာလဲဖို့ဒါဗုဒ္ဓရဲ့အဓိကသာသရှင်ပြရင်ပြရမယ်တွေ့တဲ့ပုဂ္ဂိုလ်တွေလွတ်သွားလားသူကလွတ်မှာတော့ဘုရားလွတ်စေခြင်းမသူလွတ်ချင်တာမဟုတ်ဘူးသူလွတ်ချင်မှလွတ်မှာဟုတ်ဒါမဲ့လွတ်ချောင်းကိုတော့ဘုရားပြပေးခဲ့တယ်ပေါ်ပေးခဲ့တယ်ခုစလို့ပြောနေတာကံကြောင့်ပဲပြောနေသေးတာကံကုံကြောင့်တခုမှမပါအဲ့လိုကံနဲ့ပတ်သက်ပြီးလိုချင်ပြီးဆိုရင်အဝိဇ္ဇာတနာဥပါဒံတင်ပြချိပါအာဟုတုပါပဲကောင်းတာပြပဲမကောင်းတာပြကုသိုလ်လိုချင်တယ်ကုသိုလ်လိုချင်တာလဲဒါဥစ္စာကကုသိုလ်ခံရအောင်ပြပါလိမ့်မယ်အဝိဇ္ဇာတနာမဥပါဒံမပါဘဲနဲ့ကုသိုလ်လည်းမလုပ်ဘူးအဲကြောင့်တစ်ခါကျရင်ကိုယ့်ကိုယ်ကိုကြည်ကြည်ရနေလေအာကုသိုလ်ကင်းနေတဲ့ပုံစံနဲ့ကုသိုလ်လုပ်တယ်လို့ထင်တာမဟုတ်ဘူးဉာဏ်ပါမှာအာကုသိုလ်ကင်းတာကံပိုင်းအာကုသိုလ်မကင်းဘူးအဝိဇ္ဇာနဲ့လုပ်တဲ့အလုံးမှန်တယ်များအာကုသိုလ်ပါပြီးသားဒါကံအုပ်စုမျိုးလို့အဝိဇ္ဇာကိုတဲ့ဉာဏ်နဲ့လုံမှာအာကုသိုလ်ကင်းတာတိထားပြီးလောက်ကြပေါ့အခုကြည့်ကံရဲ့လက်ပြောင်းတော့ကြောက်စရာကောင်းဘူးဘလို့မှလည်းလုံးမမီဘူးတရားထဲမှာထက်ပြီးဟောပြခဲ့လို့သာဒါသိရတာကိုကိုကိုဆိုရင်တော်တော်လေးကိုလဲထွက်တော့ပါမှာအရင်ဘဝကနောသာသမားပါပြီးတော့ဒီဘဝမှာလူကြီးဖြစ်လာတာလည်းပေါ့အရင်ဘဝကဒါနတိကပေါင်းတာကြည့်ကြလောက်တဲ့ဘဝဒီဘဝမှာပါပြီးတော့ကျွံဖြစ်လာတာတော့ဒိဗ္ဗံမရှိတာဒါဆိုကောင်းတဲ့ကံမရှိဘူးမကောင်းတဲ့ကံမရှိဘူးလို့ပြောတဲ့ဥက္ကုဏစကားယုံပြီပေါ့အဲ့ဒါကြောင့်ဗျာပြောတိုင်းမယုံနဲ့ဗျာမကောင်းတာမကောင်းတဲ့အတိုင်းပဲမြင်ပြပါကောင်းတာကောင်းတဲ့အတိုင်းပဲမြင်ပြပါမကောင်းတာမကောင်းတဲ့အတိုင်းမြင်ပြီးတော့ရှောင်အောင်ကြိုးစားပါကောင်းတာကောင်းတဲ့အတိုင်းမြင်ပြီးတော့ဆောင်အောင်ကြိုးစားပါရှောင်ရှောင်ဆောင်ဆောင်စိတ်ကိုတော့တန်ရှောင်ထားတယ်အခုဆိုကြင်ရတယ်ပေါ့နော်ဉာဏ်ပါတယ်ပေါ့ဓမ္မတာဗုဒ္ဓရဲ့လမ်းစဉ်တိုင်းနိဗ္ဗာန်ကိုရှောင်ထားနိုင်မှာပေါ့နော်
ဒါကြောင့်တရားချေခင်တော်စီများနေနဲ့ပြီးတော့ကရှင်သန်နေကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုကိုပွားများအားထုတ်ပြီးတော့တရားလေးပါးမြတ်တရားကိုပိုင်ခြားတင်နေသိမြင်ကတရားစာရှိတဲ့အရိယလောကောများမျက်မှောက်ပြုပြီးရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောလောကောများဖြစ်ကြပါစေတောင်းတည်း သာသနာစီရင်တဲ့တဲ့တူတူသာသနာသာသနာသာသနာစေချင်ပါကြ